能啊，那这里今天这儿有啊，翡翠有多少？你的啊，不能表面做的，纯银进价的，等待那么，这哪都认为得当，如今的都是虚假标。那他就讲，人家刘先生已经掏房年了呗，把说的说，下不为单独个，他比较洋气的，好了吗？今天这儿说什么奇怪嘛？认为洋气的多是吧？洋人地那边。哎，你说对吧？他得来来比你嘛，他比刘姐呢？就是人家跟你来比刘呗，我们也得有啦。底下嘞，就过来个老好玩的都是老了，都愿意安排什么呀？啊？OK 呢？啊，说的行啊。今天这个刘，春节这边买都是两百，对啦？不对不对？两百，两百，好了啦。哎，然后这个不对的都没去，马上那个。后面玩的多了，多么多没啥屏幕留的，大家嘞，都这个就咱这个路，原来的差不了多少呢？今天早上嘞，咱老婆哎呦呦，违规的开门，等一下起皮了，路进来所以，等一下起皮家里的都要评价的，屏幕留的，好，留着的，然后早上的啊，为了带来的留言留的，哎呀，来的人哦。啊，现在工业流行时代，所以呢，房价比较高，大家买，找人都没有说上不了。今天地方所以呢，而且今天评价的怎样了？现在，啊，今天开年电话的都给，再加上你们评价也得等另外一所以，老哪里嘛，没水路，我高楼微微的怎么样嘛？现在，啊，大家伙没水路，啊，临时在遇到怎么？啊，假如房源里头等下了，不够便宜不？啊，在哪一档你比较压了？加把劲，喏，就是为了嘛，头发那个毛毛好长，喏。OK， 然后诶，啊，今天是那个我评价最明白的来一下，所以，都过来，都也对着你给我评价对吧？对的，什么喜欢嘛，得哪个都有，因为那得应该培养你的都比较缺乏的，都比较培养了啦。什么喜欢嘛，都来都都来对的都有，因为的头脑把那里比较嘛。估计两边比较都比较亏的怎么样？大嘴，今天开卖的嘛，心里的没啥主意的个，这哪个因为都得没得评价也得过个，对啥来比得有没说明？而且这里边嘛，路来我们得应该去比，俺面都要的怎么样？路近啦？大嘴，啊，没事了，阿拉话了，俺身边偏的比，你来一下了，俺身边偏的比，啥的呀？身边没偏的，啊？OK， 然后今天拿到你的名单之后呢，评价对我身份证明是流行，奶奶的三大姐妹要不啦？不是刘碧龙？今天啊，身份证的都是阿龙，老板来不签？真的不签都不要来的啊 ？OK， 然后呢，啊，今天你家家来了没？然后今天家来了没？今天就是啊，春节节假日，等比过来看吧。过过来人真有没？过夜阿婆在的，就爸爸那里去呗。就是话今天这是毛西瓜嘛？阿婆今天来老老家去的，过过来真有嘛？都没有见面了，情感没来没？好了嘛，今天过嘛，这差多过夜阿婆在里面去了，这差那眼睛嘛，看你们嘛，问你的，咱们来呀了，围路嘛，来呀的都没去的。对家嘞，哎，你都得来呢嘛，打卡的里嘛不包呢，好点不啦？他说，哎，你都得过，过过来，大家同事比表表陪我转，我替他们留的，留的，喏，我替他们都没有变成表皮那个毛乌的。他说，今天大米对妹妹评价了吧嘞？好了，问他这嘞，生日都不要了啦。好 ，OK， 大嘴，你来这边了，谁的表皮？你来都我陪我去怎么样？都带来了没水用，我都一年年没要了，真的赚到嘞，然后呢，今年人家就是皮嘛样呗，谁变啦？来你了，俺就没有，真的赚到嘞，不光没来啦，对家嘞，真的赚到嘞，不光嘞，对不对？今年的嘛，就是你咱们拿来都没做，俺们都拿来了，你咱拿来都没做嘞，我以为拿到嘞，该摆上了怎么样？朋友，咱们这些人今天啊，都是评价对妹妹的大家了，身份证明咯。啊，每次都来身份证明拿表，比较三单的咯。过那干啥咯？身份证明得有哦。哎，留意的得来，过那个咯，收一收，把这得来了，免得呗。
คนละกันเราเซลฟี่สุดเลยตัวนี้เนาะกูตัดละละมาดีกันอะไรทีเนี้ยเซนติเนี้ยไปเลยแล้วก็จะเล่นดิฉันนะจ๊ะตัวจ๊ะโอ้พี่จ๋าเต็มไปตัวนี้อ่ะเต็มอยู่ไปตัวนี้อ่ะเนาะเซนติเนี้ยเลยครับเนี่ยแล้วส่วนนี้เราก็บอกเนาะทีนี้ตาฟันโยฟันโยมาชื่อเอ้ตัวเซ็ตเนาะมีตาซูมในนี้ก็อารมณ์บ่เนาะอ่ะปัญญาเนี่ยเลยลาพี่น้องจ๊ะหวยเต็มยาเป็นตัวสรุปเซสมอซีวาอีมาออมเนรุเนป่ายใส่นาแล้วสรุปอันรออย่ารู้ရှင်เนาะลีลานี้ก็ไปก่อนไปมั้ยคือเลยยินพ้องล่ะฉันรู้แล้วเนาะลีลานี้อ่ะเมษิโลรู้ปัญญานี่ไอ้หันตื่นไปจริงเลยบาแม้เมษิโลเนี่ยจู๊ๆฉันรู้ก่อนมาไม่ดีเลยทีนี้ไปได้ตัวแล้วอีมาเว้ยฉันรู้ว่าลักษณะอยู่ในอัคคามาတကယ်လုံးလုံးအရှိနေရဆိုရင်သူ့ဘက်ကလည်းစေတနာအပြည့်နဲ့ပုံမပေးဘူးလားတကယ်လို့ကျွန်တော်ကလိုချင်တယ်လို့လုံးလုံးလိုချင်တယ်လို့ဆိုရင်သူပေးပါလားပေးပါဘူးဒီနေ့ကျွန်တော်လူတယောက်ကိုသွားပြီးတော့ပတ်စပ်ပေးတဲ့အခါမှာကိုယ့်ဘက်ကလုံးလုံးလာလာမရှိဘူးဆိုလို့ရှိရင်အဲသူ့ဘော့နော်ပတ်စပ်ယူမယ်ဆိုတာလုံးလုံးလာလာမရှိဘူးဆိုတော့ကျွန်တော်ပေးချင်လားပေးချင်ပါဘူးဒီနေ့အဲ့လိုမျိုးပဲမိတ်ဆွေတို့ကိုဝင်ဝင်တိုင်းကြားနဲ့ချီပြီးကြမယ်လီလန်းလေးလာတယ်ရောက်မှမလိုချင်တယ်မလားဒါကြောင့်တော့လောကကြီးကကျေကျေလေးနဲ့တို့မတ်တက်လေးရဲ့ရက်ပြီးတော့ကျိုးကျိုးပြင်မယ်။ Okay တန်းစီမယ်နော်။ Okay ဟောပြီ။ဒါဆိုလို့ရှိရင်ပေါ့နော်ကျော်လေးလီလေးအာ sex ball စီးပွားရေးမှာဆိုလို့ရှိရင်အချိန်နှစ်နှစ်ကျော်ဝင်းကျင်ပါပဲ။တော့သူကိုယ်တိုင်ရဲ့အောင်မြင်မှုအဖွဲ့အစည်းရဲ့အများကြီးကိုအောင်မြင်မှုရရရှိအောင်နီလာတက်တာပြနိုင်ကြတဲ့ဆိုလို့ရဲ့ sex ball ရဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့အမရောရလူပိုင်ဆိုင်လာတဲ့လီလာကြီးကိုစိုင်းနေတဲ့ကိုယောလီလေးတော့ဖိတ်ခေါ်ပါလေခင်ဗျာအဲအလုံးမင်္ဂလာပါအဲအစင်သေးဖြစ်ကြပြီလားကျွန်တော်တို့ခုနနှိုးဆော်ပေးသွားတယ်ကျွန်တော်တို့နော် MC လီဒါကြီးကိုတန်းစင်ဝင်းအတွက်လက်ခုပ်တန်းလေးတီးပေးပါဦးအဲဒါမဲ့အစင်သေးဖြစ်လားမဖြစ်လားနည်းနည်းစမ်းသပ်ကြည့်မယ်နော်ဒီဘက်ချမ်းနဲ့ဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းပေါ့နော်ဘယ်ဘက်ကဘယ်လဲဘယ်ဘက်ကညာလဲဘယ်ဘက်ကဘယ်လဲဘယ်ဘက်ကညာလဲဒါညာလားကဲဒါညာနော်ဒါပဲကဲဘယ်ဘချမ်းအောင်စုအစ်စ်သစ်ဖြစ်ပြီလားနည်းနည်းတိုးတယ်နော်ညာဘချမ်းနည်းနည်းပါဟွာမိန်ကလေးတွေရောအတန်ဖိုးကျဲတယ်ဒါဆိုရင်ဘယ်ဘချမ်းအောင်စုအဲအရှုံးပေးလားမပေးဘူးနော်ဒါဆိုရင်ညာဘချမ်းနည်းနည်းပါဟိုပိုကျဲတယ်နော်ယောက်ျားလေးတွေအာမရှိဘူးအောင်မြင်ချင်တာတေးကြလို့လားဒါဆိုရင် 1 2 3 အဲနော်ဒါဆိုရင်အားလုံးတပြိုင်တည်းအောင်မယ်နော်တပြိုင်တည်းနော်ဘယ်ဟောညာရောအားလုံးအတူတူပါပဲကဲအစင်သေးဖြစ်တဲ့သူတွေ 1 2 3 လက်ခုပ်တန်လေးချင်းပြေးပေးလိုက်ကိုအတွက် Okay နော်ဒါလီဒါကြီးတို့နော်ပညာလေးတွေမသိခင်ပါအဲဒီနေ့ပေါ့နော်ဒီခမ်းမတဲ့မှာရှိကြတဲ့အဲဒါစီးပွားရေးညီကိုမောင်သမားတွေအားလုံးနဲ့ကျွန်တော်တို့ AEC Restrict เนาะဒါနိုင်ငံအသီးသီးမှာလေးလာနေကြတဲ့ညီကိုမောင်သမားအားလုံးကိုလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်ခင်ဗျာเนาะအဲကျွန်တော်တို့ဒီနေ့သင်ပေးမယ့်ပညာလေးကဘာလဲเนาะအရန်ရှည်သွားလို့ပေါ့เนาะအဲအဲ့ဒါโอเคကျွန်တော်တို့ဒါပညာလေးတွေမသင်ခင်ဒါအစဉ်လာရမိတ်ဆက်ပေးမယ်နော်အဲကျွန်တော်ကလည်းဒီစီပွားရေးနဲ့မိတ်ဆက်ပေးတဲ့သူရှိပါတယ်ကျွန်တော်နာမည်ကတော့ကိုဆိုင်မင်းသိန်းလို့ခေါ်ပါတယ်ခင်ဗျာနော်အခုလို့ထူခြားကောင်းမွန်တဲ့ဆက်ဆက်မော်စီပွားရေးခွင့်လန်းကောင်းတဲ့မိတ်ဆက်ပေးတဲ့သူကတော့အဲကျွန်တော်တို့နော်ဘယ်သူလဲအဲဘယ်သူလဲဒါနော်တလောက်ကိုဘတ်ငွေ၄သိန်းဘတ်ထက်ပိုင်ဆိုင်ထားတဲ့ဒိုင်းမွန်ရာထူးရှင်လီတာကြီးကိုနေသူရပဲဖြစ်ပါတယ်လက်ခုပ်တန်လေးချီးမြှင့်ပေးပါ
ဒါကျွန်တော်တို့နော်နေစားလာကစားပါပုံလေချောလာမချောလာကျွန်တော်တို့ apply နေဘယ်နှစ်နဲ့လဲနှစ်နှစ်နဲ့ရှစ်လတွင်းမှာဒိုင်းဝင်ဖြစ်သွားတာဟမ်တဝဲတိုင်းရင်သားလေးပါဒီထဲမှာတဝဲတိုင်းရင်သားလေးတွေပါလားပါတယ်ဆိုရင်လက်ခုပ်တလေးချီးမြှင့်ပေးပါဦးဒါတခြားတိုင်းရင်သားလေးတွေကတော့ပြောမယ်ငါတို့ကအောင်မြင်ခွင့်မရှိဘူးလားအကုန်လုံးအောင်မြင်ခွင့်ရရှိပါတယ်ခင်ဗျာနော်အဲတိုင်းရင်သားပေါင်းစုံအောင်မြင်ခွင့်ရှိပါတယ်โอเคဒါဆိုရင်ကျွန်တော်နောက်ထပ်ကျွန်တော်ကျေးဇူးတင်ရမယ်ကျွန်တော်ရဲ့เนาะအဲအခုဆိုရင်နောက်ဘက်ကိုဦးဆောင်နေတဲ့ Diamond Leader ကြီး Maximin အတွက်လည်းလက်ခုပ်တန်လေးချီးမြှင့်ပေးပါဦးလက်ခုပ်တန်လေးတွေကတိုးနေတယ်เนาะအဲကြဲကြဲလေးမှကြိုက်တာเนาะဒါဆိုကျွန်တော်နောက်ထပ်ကျွန်တော်ကျေးဇူးတင်ရမယ်နီးပြ Blue Diamond ရာထူးရှင် Leader ကြီးကိုဆမ်းမင်းအတွက်လည်းလက်ခုပ်တန်လေးချီးမြှင့်ပေးပါဦးခင်ဗျကျွန်တော်ရဲ့ apply နဲ့နီးပြတွေမရှိရင်ကျွန်တော်တို့လည်းဒီနေရာမှာအောင်မြင်လာစရာအကြောင်းမရှိပါဘူးเนาะအဲဒါဆိုရင်ကျွန်တော်တို့နောက်ထပ်ကျွန်တော်တို့တင်စရာမြင်စရာကြားစရာပေါင်းနေပေါ့နော်ထိုင်းကောင်းဆောင်အစင်စင်မြန်မာပြည်သားကောင်းဆောင်အစင်စင်ကိုလည်းဂျေစုအထုတင်ပါတယ်လို့ပြောချင်ပါတယ်ပြီးကျွန်တော်တို့ကုမ္ပဏီကိုတည်ထောင်ပေးထားတဲ့ဒေါက်တာစစ်ထွေးနဲ့ကျွန်တော်တို့ CEO Mr. Novakit Nitiu Lewin ကိုလည်းဂျေစုတင်ပါတယ်လို့ပြောချင်ပါတယ်ကျွန်တော်ရဲ့ကုမ္ပဏီတထေးတွေအတွက်လက်ကောက်တာချက်ချက်လေးတီးပေးဦးဟာဒီနေ့ကျွန်တော်တို့ပညာတွေတင် जा ခွင့်ရအောင်စီးပွားရေးတွေလုပ်ပိုင်ခွင့်ရအောင်ကျွန်တော်တို့ကုမ္ပဏီတထေးနှစ်ဦးဟာမတီထောင်ပေးထားဘူးဆိုရင်ကျွန်တော်တို့လုပ်ပိုင်ခွင့်ရပါမလားမရဘူးခမကျွန်တော်တို့ဒီနေ့ဆက်ဆက်မောစီးပွားရေးကဘာလဲဆိုတော့လူမျိုးပါတာမရွေးနိုင်ငံသားမရွေးနော်ပညာလည်းတက်ဆရာမလိုဘူးရုပ်ချောဆရာမလိုဘူးအရေးချင်းရှိဆရာမလိုဘူးဟုတ်တယ်မလားအသက်ငယ်ငယ်ကြီးကြီးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အောင်မြင်နိုင်တဲ့စီးပွားရေးဖြစ်တယ်ကောင်းလားမကောင်းလားဒီနေ့ငါတို့အောင်မြင်နိုင်တဲ့နေရာမှာလုပ်ပိုင်ခွင့်ရတာကိုယ့်အတွက်ကံကောင်းတာလားကံဆိုးတာလားကံကောင်းတာကံကောင်းတာခမရ3နှစ်5နှစ်ပဲစူးစမ်းနိုင်မလားစူးစမ်းနိုင်ဒါဆိုရင်ကျွန်တော်တို့ဘာလို့ဆိုအတွင်းအားတွေအများများပါလားနော်မိုက်တော်မှာโอเคအောင်မြင်ခြင်းတဲ့သူတွေအများများတယ်နော်တေးကြပြီလားတရားရခိုင်နော်အောင်မြင်အောင်စူးစမ်းမလားစူးစမ်းမယ်အဲနော်ကျွန်တော်တို့ဒါနောက်မှနောက်နည်းနည်းပြန်ရင့်မယ်နောက်နည်းနည်းပြန်ရင့်မယ်နော်ဒီမှာကျွန်တော်တို့ဒါအသင်းစဝင်တုန်းကပုံလေးတွေပေါ့ကျွန်တော်တို့ချောလားဘလို့နေလဲပေါ့ကျွန်တော်တို့နော်အတင်းစဝင်တော့ပုံလေးတယ်နော်ဒါကျွန်တော်တို့ဒါနေစားလက္ခဏာလောက်ရင်းနဲ့ဘယ်လိုလဲဆိုဟိုအိတ်ရေးပြတ်ထားတာအိတ်ရေးပြတ်တော့ငါးချက်ရှာပွေခြင်းလောက်ထားတာပေါ့တွေ့လားကျွန်တော်တို့မြက်တွင်းနေခြိုက်နော်အဲမိတ်ဆွေတို့ဒီအိတ်စုကရီသမားတွေပါလာဒီထဲမှာအိတ်စုကရီသမားတွေလက်ညှိုးထောင်ပါဘောင်းရတုတကယ်လိုခြင်းလားဘောင်းစီပါကိုးတယ်နော်တွေ့လားလီတာကြီးတို့လည်းဒါမြက်တွင်းနေခြိုက်အောင်မိတ်ဆက်ရှာတယ်နော်ညာနေမအိတ်ညာမအိတ်ပေါ့တွေ့လားเนาะမြက်တွင်းနေခြာပြီးတော့လီတာကြီးကုန်နေသူလားဆိုမှတ်မိသေးတယ်အာအဲ့ဒီသူဆိုရင်เนาะအလုံးလောက်တာအရန်ပဲညတနိုင်တနိုင်မအိပ်ဘူးရုံးကိုလာတယ်မျက်နှာလေးကိုဟောက်ပတ်လေးတွေနဲ့တွေ့လားအဲ့လိုမျိုးအလုံးလောက်တာဒီနေ့မြက်တွင်းနေမခြိုင်သေးဘူးအလုံးလောက်တာဟုတ်လားစူးစားလို့တည်သွားလားတည်လားဆက်ဆက်မမစူးစားလို့တည်သွားတဲ့လူရှိလားမရှိဘူးဒါဆိုရင်တညာကိုကိုဘယ်အချိန်အိတ်လဲဘဏ္ဍာကြီးအလုံးလုံးလဲ7နာရီကြော်လားကြော်ပါရဲ့မယုံเนาะမြက်တွင်းနေခြိုက်နှစ်ထင်းနေခြိုက်အဲအဲ့လိုအလုံးလုံးမှဒါအလုံးလုံးတယ်လို့ခေါ်တာဒီနေ့မြက်တွင်းတွေကပြည့်နေသေးတယ်ဒါဆိုအလုံးလုံးတော့မခေါ်သေးဘူးเนาะအိတ်ရေးတွေဝနေတယ်တည်တယ်အိတ်ဒါတော့အသေးပဲဒါပဲငါးချက်ရှာပွေခြင်းမလုပ်เนาะအဲဒါတော့ကျွန်တော်အသင်းဝင်ကစားပုံလေးတွေဟဲ့လားဘာကြီးဂျင်းပေါင်းပြီလေသူတို့ဆက်ယုံမှာနေတဲ့အဲဆက်ယုံမှာဝစ်တဲ့အဝစ်စားလေကျွန်တော်ဝစ်တတ်တာဝစ်တတ်ဦးဒီလိုနော်ဒီလိုဝစ်စုံလေးတွေဝစ်တတ်သေးဦးโอเคဒီနေ့ကျွန်တော်တို့နော်အချက်၁၀ချက်နဲ့လာတင်ပေးမှာဖြစ်တယ်အဲစာအုပ်လေးတွေနဲ့လိုက်မှတ်ထားပါနော်ပညာတွေကတော့အများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့အရေးကြီးတာကကျွန်တော်အိတ်စုကရီသမားတွေအိတ်စုကရီမားတွေကျွန်တော်တို့ဘာလဲဆိုတော့ဒီနေ့ကကျွန်တော်တို့ကခေါင်းဆောင်တွေမဟုတ်ဘူးလားကောင်းဆောင်တွေကျွန်တော်တို့ဒီမှာမေးထားတယ် white leader ကောင်းဆောင်ဆိုတာဘာလဲเนาะအတိတ်ပဲမြန်မာလိုကိုလိုက်ရေးကျွန်တော် leader ကြီးကတော့ဘာလဲဆိုတော့မြန်မာလိုမရေးပြီးတော့ဘူးเนาะဘာသာပြန်ပေးမယ်
အဲဒုတိယချက်ကဘာလဲ wise teamwork အဖွဲ့အစည်းဆိုတာဘာလဲအဲနော်အဖွဲ့အစည်းဆိုတာဘာလဲနောက်ဆုံးကဘာလဲ wise system နီးစနစ်ဆိုတာဘာလဲအဲနော်ဒီအချက်၃ချက်ပဲကျွန်တော်တို့နော်နားလဲတယ်ဆိုရင်ကျွန်တော်တို့ကဆက်ဆက်မော်မော်အောင်မြင်ပြီဆက်ဆက်မော်ရှိပါနံပါတ်၁ချက်ကဘာကျွန်တော် leader ကျွန်တော်ခေါင်းဆောင်ပေါ့ခေါင်းဆောင်ဆိုတာဘယ်လိုခေါ်လဲကျွန်တော်တို့တွေကခေါင်းဆောင်နော်ခေါင်းဆောင်ဆိုတာဘာလဲအောင်မြင်သွားမှခေါင်းဆောင်တာမဟုတ်ဘူးနော်အာဒိုင်းမွန်နေဖြစ်မှယာတူးတွေရမှခေါင်းဆောင်မဟုတ်ဘူးဒီနေ့ကိုရဲ့နောက်မှာအသင်းဝင်တယောက်ပေါ့နော်ဂျီဝမ်တယောက်ရလာပြီစီကိုကခေါင်းဆောင်ပဲထပ်ပြောမယ်နော်ရှိပြီလားအသင်းဝင်တယောက်ရှိပြီလားကိုနဲ့လက်တွဲလုပ်တဲ့ရှိပြီလားနှစ်ယောက်ရှိပြီလားရှိတဲ့လူလက်ညှိုးထောင်ပါဦးတယောက်ရတဲ့လူအသင်းဝင်တယောက်ရတဲ့လူလက်ညှိုးထောင်အကုန်ကြံတဲ့လူတွေမရသေးဘူးလားအသင်းဝင်တယောက်နှစ်ယောက်ဂျီဝမ်းပဲဖြစ်ဖြစ်ဂျီ2ပဲဖြစ်ဂျီ3ပဲလက်ညှိုးထောင်ဒီလူတွေမရသေးဘူးပေါ့လေ။ဟောလူတလေးတွေโอเค။ဒါဆိုရင်ဂျီဝမ်းတယောက်ရပြီဆိုလဲကိုကခေါင်းဆောင်ပဲ။သူ့ကိုဘာလဲ?ဥဆောင်ရမှာ။ခေါင်းဆောင်ဆိုတာဘာလဲ?လမ်းပြဥဆောင်ရမှာ။ကိုကကိုကိုတိုင်းယာဒူးတွေဝင်ငွေရအောင်လှုပ်ဆောင်ပြီးတော့ကိုယုံယုံတီတီနဲ့လက်တွဲလာတဲ့ဒေါင်းတိုင်းကိုလည်းယာဒူးတွေဝင်ငွေရအောင်လှုပ်ပေးရမယ်။ကိုကခေါင်းဆောင်ပဲ။အာဘရောင်းဖြစ်မှစေဘာဖြစ်မှဂိုးဖြစ်မှဒိုင်းမွန်ဖြစ်မှခေါင်းဆောင်မဟုတ်ဘူးမှားတယ်ဒီနေ့ကိုရဲ့နောက်မှာလိုက်နေတဲ့ G1 G2 G3 ဘယ်ဆိုင်လိုင်းညာဆိုင်လိုင်းတွေကိုဥဆောင်ခေါ်ဆောင်သွားတဲ့သူဝင်ငွေတွေယာတူးတွေရအောင်လှုပ်ပေးနိုင်တဲ့သူကခေါင်းဆောင်ပဲလက်ခုပ်တီးလိုက်အောင်ဒီနေ့လှုပ်ပေးပြီးပြီလားဝင်ငွေရအောင်လှုပ်ကူညီပေးပြီးပြီလားကိုရဲ့ဒေါင်းလိုင်းတွေရောကူညီပြီးပြီလားတေချာလို့လားတေချာလို့ဒါဆိုရင်ကျွန်တော်တို့ခေါင်းဆောင်ရဲ့အတိတ်ပဲလေးနားလဲပြီးထင်တယ်နော်အများကြီးရှင်းပြပြီဒါဆိုရင်နောက်ဒုတိယချက်အဖွဲ့အစည်းဆိုတော့ဘာလဲကိုယ့်ရဲ့ downline နေကိုယ့်ရဲ့ upline နေနီးပြားနေနော်ဘယ်ဆိုင်လိုင်းညာဆိုင်လိုင်းအဲ့ဒါကိုကျွန်တော်တို့က team work အဖွဲ့အစည်းလို့ခေါ်တယ်အဖွဲ့အစည်းနဲ့လည်းပူပေါင်းလှုပ်ဆောင်တက်ရမယ် okay ပြီလားဒီနေ့အဖွဲ့အစည်းနဲ့အလုပ်လုပ်တက်ပြီလားနော်ကိုရဲ့တချို့တရားဘလို့တွေးလဲဆိုတော့ကိုရဲ့ downline မှာကိုရဲ့အဖွဲ့အစည်းလို့ထင်တော့မဟုတ်ဘူးနော်ဒီနေ့ဒီအခန်းမထဲမှာရှိတဲ့သူတွေအားလုံးကလည်းအဖွဲ့အစည်းပဲဟုတ်လားကိုရဲ့ upline နေနီးပြားတယ်ပြီးရင်ဘယ် sign line ညာ sign line အဲကိုရဲ့ဒီအောက်ကလူပဲအဖွဲ့အစည်းလို့ခေါ်တာမဟုတ်ပါဘူးနော်အဖွဲ့အစည်းတစ်ခုလုံးဒါကို team work နဲ့အဖွဲ့အစည်းနဲ့အလုပ်လုပ်တတ်ရမယ်ပြီးရင်ကျွန်တော်တို့ကပါလဲ system နီးစနစ်3 4 5ကြောင့်နီးစနစ်နော်ဆက်ဆက်မောမှာမရှိဘူးလားရှိပြီးသားပဲအဲလိုက်ရင်တော့လီဒါကြီးပဲကြည့်မနေနဲ့စစ်စတန်နော်ပညာသင်ပေးနေတာနားလဲအောင်ယူစစ်စတန်နီးစနစ်ကိုတရားရာခိုင်တော့အတုံးချရမယ်โอเคလားနားလဲပြီနော်ဒါတော့ဒါဘာကြောင့်ဒီအိဇုဂရီသမားတွေများတယ်အိဇုဂရီသမားတွေကိုဒီနေ့သင်ပေးခြင်းနေတာဘရောင်းနေရောโอเคနောက်တဲ့သွားမယ်တော့အဖွဲ့အစည်းနဲ့ကျွန်တော်ဗါလဲခေါင်းစဉ်လေးလိုက်ဖက်လို့အဖွဲ့အစည်းနဲ့ခေါင်းဆောင်ခေါင်းတို့ရဲ့လှုပ်ရမယ်အချက်ဘယ်နှချက်လဲ10ချက်ပဲအဲအများကြီးမသိဘူးမြန်မြန်သိမယ်နော်နံပါတ်1ကျွန်တော်ဗါလို့ရမလဲခေါင်းဆောင်ခေါင်းမှာကြီးမြတ်သောခေါင်းဆောင်တစ်ယောက်ဖြစ်လာစေရန်မိမိကိုယ်ကိုအစင်မြင့်တင်ရမယ်အဲအစင်ပြကျွန်တော်အင်္ဂလိပ်လို့ဆို scale ခေါ်တယ် scale ဆိုတော့ဗါလဲအရေချင်းမြန်မာလို့ဆိုဗါလဲအရေချင်းမြင့်တင်ရမယ်နော်ကိုယ့်ရဲ့ downline တွေကိုဝင်ငွေရအောင်ကူညီပေးဖို့ဘယ်သူဟာအရင်အလုံးလောက်တာကျွမ်းကျင်ရမှာလဲဘယ်သူကျွမ်းကျင်ရမှာလဲအတန်လေးတွေကြဲကြဲလေးကြဲကြဲလေးရေးလဲရေးမယ်ဖြည့်လဲဖြည့်မယ်နော်ကိုယ့်ရဲ့ downline တွေကိုဝင်ငွေတွေရာထူးတွေရအောင်ဘယ်သူအရင်တော်ရမှာလဲဘယ်သူအလုံးလောက်တာကျွမ်းကျင်ရမှာလဲကိုကိုယ်တိုင်အရင်ကျွမ်းကျင်ရမှာလေကိုကိုယ်တိုင်မကျွမ်းကျင်ကုမ္ပဏီကြောင်ပစ္စည်းကြောင်ပလံကြောင်တွေပြောနိုင်ပြီလားအိဇုဂရီသမားတွေပြောနိုင်ပြီလားဈေးကွက်ပလံတွေဆွဲပြတတ်ပြီလားလီဒါကြီးတို့တော့တစ်နှစ်တစ်ရွက်တစ်ရွက်တော့ဈေးကွက်ပလံဆွဲတယ်ဈေးကွက်ပလံကိုဆွဲလဲဆွဲပြတတ်ရမယ်ရှင်းလဲရှင်းပြတတ်ရမယ်ရေးရုံနဲ့မရဘူးကုမ္ပဏီကြောင်တွေပြောနိုင်ပြီလားရီစတက်တွေမှာဝင်ပြောလားပစ္စည်းကြောင်တွေသိပြီလားအကုန်လုံးသိပြီလားအသေးစိတ်ပြောပြနိုင်ရမယ်နော်ပြီးရင်ဝင်ငွေ6လမ်းကြောင်းရှင်းပြတတ်ပြီလားပြီး SRA နီးစနစ်16ချက်နားလဲပြီလားနားလဲပြီလားနားမလဲသေးဘူးလိုက်လုပ်ပြီးပြီလား
18ချက်ရှိတယ်အများဆုံးအကုန်လုံးမလုံနိုင်တော့ဘောနော်အဲတပတ်မှာနှစ်ချက်လုံသွားဟဲ့နော်3ချက်စတင်ချင်းဒီတပတ်မှာလုံမယ်ငါ3ချက်စတင်ချင်းဒီတပတ်မှာလုံမယ်နော်နောက်တဲ့တပတ်ဆိုရင်ငါ4ချက်တိရမယ်ငါလေ့လာမယ်အဲ့လိုမျိုးလုံသွားလို့ရတယ်နောက်တပတ်ဆိုရင်တနင်္ဂနွေ4ပတ်3ပတ်မြောက်မှာ5ချက်ရှာဖွေချင်းငါလုံမယ်ကျွမ်းကျင်အောင်လုံမယ်နော်အပေါ်ရန်လုံလို့မရနောက်ဆုံး4ပတ်မှာဗာလဲ6ချက်တော့ခေါင်းဆောင်တာဝန်နော်ကိုလုံရမယ်ဒါမိမိကိုယ်ကိုအရင်ဦးဆုံးအရေးချင်းမြင့်တင်ရမယ်များများလေ့လာမယ်များများလေ့ကျင့်ရမယ်လက်တွေ့များများလုပ်ရမယ်လုပ်ပြီးပြီလားမလုပ်ရသေးဘူးကိုယ့်ရဲ့ downline လေးကိုပြန်ရှင်းပြတတ်ပြီလားအဲမရှင်းပြတဲ့ဘယ်သူပေါ်မှာမူတည်နေလဲကိုယ်အရေးချင်းနေရင်ကိုယ့် downline လေးလည်းအရေးချင်းနေမယ်နော်ကိုယ်လည်းဝင်ဝင်မရဘူးကိုယ့် downline လေးလည်းဝင်ဝင်ရအောင်ကိုယ်မပြောပြတတ်ဘူးဒါဘယ်သူပေါ်မှာမူတည်နေလဲဒီစီးပွားရေးကဘသူစီးပွားရေးလဲအပလိုင်းစီးပွားရေးလားဒေါင်းလိုင်းစီးပွားရေးလားနီးပြစီးပွားရေးလားဘသူစီးပွားရေးလဲမိမိစီးပွားရေးဖြစ်တယ်ဒီစီးပွားရေးကိုပိုင်စီးပွားရေးမိမိစီးပွားရေးကိုအောင်မြင်ဖို့ဝင်လာတာမဟုတ်လားဒါဆိုရင်ကိုအရင်အလုံးချောင်းနေကျွမ်းကျင်အောင်အရင်လုပ်ရမယ်နော်ဒီနေ့မကျွမ်းကျင်သေးဘူးကျွမ်းကျင်အောင်လုပ်ဒီနေ့ကနေစတင်လို့ရမလားဒီနေ့ကနေစတင်လို့ရမလားနံပါတ်1ချက်ရတဲ့လေလူစေးအားเสียเสียแล้วเดี๋ยวจะตัดไปนะเดี๋ยวจะตัดนะนะบะนิดเฉกก็อตีนตาเมียเนี่ยอภเวสีတွင်ရှိသူများဤป้านနိုင်ကိုချိန်ညှိရမယ်ကိုကခေါင်းဆောင်ပါကိုရဲ့ជីวันជីတုជីသွီးဘယ်ဆိုင်ラインညာဆိုင်ラインနေဟဟ ला သူတို့တွေကိုป้านနိုင်ကိုချိန်ညှိရမယ်ဒီလာထဲမှာကိုရဲ့ជីวันကเนาะဘရောင်းရာတို့လိုချင်တာလားဟုတ်ပြီជីတုကစေပါလားဂိုးလားနော်သူကជីវံဘယ်ညာတွေရှိပြီလားသူလိုချင်တဲ့ပန်းတိုင်းစစ်ဆေးရမယ်နော်ကိုယ့်ရဲ့အဖွဲ့အစည်းအိဇုကတိတွေဆိုအများကြီးမရှိပါဘူး၃လောက်ပဲဘရောင်းနေနော်ဘရောင်းဆိုလဲဘရောင်းနှစ်ဝောက်စေးပါဆိုလဲစေးပါနှစ်ဝောက်ဂိုးဆိုလဲဂိုးစုနှစ်ဝောက်ဒီနေ့လီဒါကြီးပြောချင်တာကဘရောင်းစေးပါဂိုးအိဇုကတိတွေအဓိကထားပြီးပြောချင်တယ်နော်ကိုကအခြေခံတွေကိုကျွမ်းကျင်ရမယ်အခြေခံအောင်မနိုင်ရင်ဘာဖြစ်လဲပြုတ်ကြလိမ့်မယ်เนาะအခြေခံမနိုင်ရင်အာယာတုတွေအမတ်တွေနဲ့တက်သွားတယ်လူတွေများလာပြီခေါ်တယ်ជីဝမ်းကလည်းခေါ်တယ်ជីတုကလည်းခေါ်တယ်ជីသူရီကလည်းခေါ်လူတွေများလာရင်ကိုကလည်းအလုတ်အကြောင်းမရှင်းပြတတ်ဘူးအဲ့တော့ဒုက္ခမရဘူးလားအဲအဲ့လိုမဖြစ်ရအောင်ကိုအရေးချင်းရှိအောင်လုပ်ပြီးရင်ကိုရဲ့အတင်းသားတွေရဲ့ပန်းတိုင်းကိုမေးမယ်တူးချင်းအာညီလေးကဘာယာတုလို့ချင်တာဒီလားမှာဘာမှန်းထားလဲဟုတ်လားเนาะပါလေလှုပ်ဆောင်ပါလေဒီလမှာជី1ជី2ជី3တွေကိုစစ်ဆေးမယ်အဲ့လိုမျိုးပြောတာเนาะကိုတယောက်တည်းပဲသွားနေလို့မရဘူးเนาะပန်းတိုင်းမှာကိုတယောက်တည်းသွားလို့ရလားမရဘူးကိုခေါ်လာတဲ့သူတွေကမင်းသူတို့ရဲ့ရီမှန်းချက်ပန်းတိုင်းကိုလည်းတဦးချင်းစီစစ်ဆေးပါဆွေးနွေးပါโอเคပြီလားသဘောပေါက်ပြီလားနားလည်ပြီလားဒီဘက်ကဖွဲ့တယ်ခေါင်းတော့ညိတ်နေတာပဲเนาะ easy group ကလူတွေနားလည်လားကွန်မန့်လေးတွေမှာရေးလာပြီเนาะเออน้าเลยเลยဆိုရင်ကျွန်တော်ဆေးဆေးဒီနေ့ကနေစပြီးတော့ဘာလို့မှလဲကိုယ့်ရဲ့အဖွဲသားတွေနဲ့ပန်းနိုင်ကိုတိုင်းပြီးဆွေးနွေးရမှာဖြစ်ပါတယ်โอเคနောက်တစ်ချက်သွားမယ်နောက်တစ်ချက်ကဘာလဲအဖွဲစီရဲ့ဆွေးန်းအားအင်အားတွေကိုနှိုးဆော်မြင့်တင်ပါတဲ့အဲအဲ့ဒီရဲ့အဓိပ္ပာယ်လေးကတော့ဘာလဲဆိုတော့เนาะဥပမာကိုယ့်ရဲ့ဒီစီးပွားရဲ့ဘယ်နှလိုင်းသွားစနစ်လဲဘယ်တလိုင်းညာတလိုင်းပဲရှိတယ်ဘယ်ဘက်ချမ်းမှာ3ယောက်ထားလိုက်เนาะညာဘက်ချမ်းမှာကိုရဲ့အတင်းသား3ယောက်ရှိတယ်ဘယ်3ယောက်ညာ3ယောက်ဘယ်3ယောက်ညာ3ယောက်ကိုဟလာဘယ်လိုလုပ်ရမလဲသူတို့တွေကဘာတော်လဲပေါ့တယောက်ကကုမ္ပဏီចောင်းအရန်ပြောတာတော်တယ်တယောက်က PC ចောင်းတော်တယ်เนาะတယောက်နဲ့တယောက်အရေးချင်းနေမတူဟလာတယောက်ကဈေးကွက်ပလံမှာအရန်တော်တယ်အဲတယောက်က၅ချက်ရှာဖို့ချင်းတော်တယ်ပေါ့เนาะဒါဆိုရင်ကျွန်တော်ကိုရဲ့အဖွဲ့အစည်းကစွမ်းအားအင်အားတွေကိုသူတို့တွေကိုနှိုးဆော်မြင့်တင်ပေးရမယ်။ဟာနော်။ဟာဟာဒီညီမလေးကပစ္စည်းကြောင့်အရင်ပြောတာတော်တာပဲ။ဒါဆိုရင်ဗာလဲ reset တင်မှာသူ့ကိုလေ့ကျင့်ပြီးတော့ဆွဲတင်ပေးမယ်။အဲခေါင်းဆောင်မွေးထုတ်ပေးမယ်။ဟုတ်ကဲ့လား။အဲ့လိုမျိုးပြောတာ။ तू ဟာပလန်ကြောင့်ကျွမ်းကျင်တယ်။ပလန်ကြောင့်ကျွမ်းကျင်တဲ့လူကိုပလန်ကြောင့်တာဝန်ပေးမယ်။သူ့ကိုလေ့ကျင့်ပြီးတော့ reset တင်မှာထည့်ပေးရမယ်။ဒါကိုရဲ့အဖွဲ့သားတွေရဲ့အင်အားနော်။ तू ဟာဘယ်နေရာမှာတော်လေဘယ်နေရာမှာအတုံး
အော်သူ့တာဝန်ပေးလို့ရလေအဲ့လိုမျိုးပြောတာနော်ကိုယ့်ရဲ့အဖွဲ့အစည်းရစွမ်းအားတွေအင်အားတွေကိုသိရမယ်နော်ခေါင်းဆောင်တယောက်အဲဒါဆိုရင်နောက်ထပ်တစ်ချက်သွားမယ်မြန်မြန်လေးပဲနော်အဲအချိန်လေးတွေနဲ့အလုပ်လုပ်ရတာဖြစ်တဲ့အတွက်နံပါတ်၄ကျွန်တော်အဖွဲ့အများရဲ့ဆက်ဆံမှုတွေကိုရင်းနှီးစွာတည်ဆောက်ရမယ်နော်အဲတချို့တွေကဘယ်လိုလဲဆိုတော့အဲဘယ်လိုလဲခေါ်လာတယ်အသင်းတွေဝင်လာတယ်နော်အသင်းတွေဝင်လာတယ်အဲຢາດູດິພွင့်ແດ່ອະຕິນນິဝင်ແດ່ຢາດູດິພွင့်ແດ່ໂກຍແຈຈີ1ແດ່ເບສະກາပြောແດ່ຕະຊູດິຈາດໍຫັ້ນລະເອຈີ1ຫັ້ນຂໍລະແດ່ຈີ2ດິຈີ3ດິໂຫສະກາມາပြောດໍຫັ້ນລະອະກົ່ງລົງເຈົ້າເຮົາວ່າປາແລ້ວໂກຍແດ່ດາວນໄລນ์ດິເນາະເບສາຍໄລນ์ຍາສາຍໄລນ์ດິປີ້ຍິນໂກຍອະແທກກ້ອງສ່ອງດິເນາະໂກຍອັບໄລນ์ນີ້ພ້າດິຍໍໂກວ່າບໍ່ເລົ່າຖ້າມາແລ້ວຍິນນີ້ສວານແດ່ຕີສောက်ຖ້າຢາມແຫມເຮົາໄດ້ບໍ່ລະອຸມາကိုကဒီတပတ်မှာယုံမလာဖြစ်ဘူးကိုရဲ့ downline တွေကယုံကိုလာတယ်အဲเนาะဒါဆိုရင်းနှီးထားတဲ့ဆိုရင်ကိုကကုညီ down လို့ရတယ်အဲ့လိုမျိုးပြောတာဟာလီဒါကြီးရဲ့ဒီတပတ်တော့ကျွန်တော် downline လေးလာမယ်ကျွန်တော်တော့မအားဘူးတစ်ချက်လောက်ကုညီပေးပါဟုတ်တယ်မလားပြောလို့မရဘူးလားကုညီ down လို့ရတယ်เนาะဒါကြောင့်မို့ကိုရဲ့ဘယ်သူနဲ့မဆိုပေါ့ဒီစီးပွားရေးမှာရင်းနှီးစွာတည်ဆောက်ထားပါเนาะငါရဲ့အဖွဲ့မှာငါရဲ့ downline မှာငါစကားပြောမယ်ငါရဲ့အဖွဲ့မှာငါစကားပြောမယ်မှားပါတယ်ခင်ဗျเนาะဒါဒီစီးပွားရေးကထင်းဝအဖွဲ့စည်းတဲ့เนาะအလုံးလောက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့တွေကဘယ်သူနဲ့မဆိုဘယ်ဆိုင်လိုင်းညာဆိုင်လိုင်းတွေဒေါင်းလိုင်းတွေအပ်လိုင်းတွေနီးပြားတွေပြီးအထက်ကောင်းဆောင်ဆင့်ဆင့်ထိုင်းကောင်းဆောင်ဆင့်ဆင့်မြန်မာကောင်းဆောင်အဆင့်ဆင့်နေတဲ့ကျွန်တော်တို့ဟာယင်းနီးစွာတိစောက်ထားမယ်ဆိုရင်မြန်မြန်မအောင်မြင်နိုင်ဘူးလားအောင်မြင်နိုင်တယ်ခင်ဗျဒီချက်ကိုနားလဲပြီလားဒီနေ့ကနေလှုပ်လို့ရမလားစတင်လို့ရတယ်ဆိုဆေးအိုင်အားလေးတွေအိမ်ငိုက်နေတယ်အိမ်ငိုက်နေတဲ့လူတွေပါလားမပါဘူးဓာတ်ပုံရိုက်ထားနော် MCA ဓာတ်ပုံရိုက်ထား MC ကိုယ်တိုင်အိမ်ငိုက်နေလား Okay နံပါတ်5နံပါတ်5ပါလဲကျွန်တော်အဖွဲ့သားများရဲ့ယုံကြည်မှုစွမ်းရည်ကိုမြင့်တင်ပါတဲ့နော်ယုံကြည်မှုစွမ်းအောင်မြင့်တင်မှတ်ချက်ကျွန်တော်ဂတိကဝတ်များမပြုအောင်အဖွဲ့သားတွေကပါလဲဆိုတော့ကျွန်တော်တို့ယုံကြည်မှုစွမ်းရည်နဲ့မြင့်တင်ပေးရမယ်အဲနော်သူကအဲသူတို့ why and join လေးတွေပြောတဲ့အခါမှာအာသူတို့ကသုံးဘောက2လအတွင်းမှာ brown ဖြစ်ချင်တယ်နော်6လအဲတစ်နှစ်အတွင်းမှာ900လို့လိုချင်တယ်ပေါ့အဲဒါသူတို့ရဲ့ယုံကြည်မှုနဲ့ရည်မှန်းချက်လေးပြီးရင်သူတို့ရဲ့မိသားစုတွေအတွက်ဟုတ်လားသူတို့ရဲ့သားသမီးရှိတဲ့သားသမီးတွေအတွက်နေစားလာကစားအလောက်ကနေရုံထွက်ချင်တယ်အဲအဲ့လိုမျိုးပြောတာနော်ဒါဆိုရင်ကိုယ့်ရဲ့ downline အဖွဲ့သားတွေရဲ့ယုံကြည်မှုတွေကိုပို့ပြီးတော့မြင့်တင်ပေးရမယ်ဘယ်လိုလဲဆိုအောင်မြင်နိုင်တဲ့ညီလေးစူးစမ်းဟုတ်လားယုံကြည်မှုမြင့်တင်တော့စူးစမ်းညီမလေးနော်ကိုကလည်းယုံကြည်မှုရှိတဲ့အတန်နဲ့ upline တယောက်နေနဲ့ပြောပြရမယ်ဟုတ်လားအခက်ခဲတွေသွားပြောပြခိုင်းတော့မဟုတ်ဘူးနော်အဲ upline တယောက်ဒီနေ့ပြောပြပေးမယ်ကိုမှဘလောက်ပဲခက်ခဲနေပါစေနော်ဘလောက်ပဲပင်ပန်းနေပါစေ downline တွေကိုညီပြလို့ရလားမပြောပြရအောင်ဒါလက်ဆင့်ကမ်းပေးတာเนาะဒါဆိုရင်ကိုယ့်ရဲ့ downline တွေညီလေးအောင်မြင်နိုင်တဲ့စူးစမ်းเนาะဒီလားမှာ brown ဖြစ်နိုင်တယ်ဟုတ်လားအဲ့လိုမျိုးအားပေးရမယ်ယုံကြည်မှုတွေပေးရမယ်သူဘာလို့ခြင်းတာလဲပုံဖော်ပေးရမယ်ဟုတ်လားကိုကိုတိုင်ကအဲညီလေးစူးစမ်းเนาะအဲအဲ့လိုမျိုးရလားမရဘူးမင်းလဲဟေးငါလဲဒီတိုင်းပဲကျွန်တော်တို့မိတ်ဆက်ရှာအဆင်မပြေဘူးလီဒါရေ downline တော့ထွက်သွားပြီအဲသူလဲစိတ်တက်ကြငါလဲဒီတိုင်းပဲအဲ့လိုမျိုးစကားသာနဲ့ရလားမရဘူးကျွန်တော်ထူစားနော်ဒီတယောက်ထွက်ရင်နောက်တယောက်မိတ်ဆက်အဲနှစ်ယောက်သွားရင်လေးယောက်ထပ်မိတ်ဆက်အဲအဲ့လိုမျိုးလေးယောက်ထွက်ရင်ရှစ်ယောက်မိတ်ဆက်ထအဲအဲ့လိုမျိုးအားပေးရမယ်နော်အောင်မြင်နိုင်တဲ့ဖြစ်နိုင်တဲ့ဘရောင်းဖြစ်နိုင်တဲ့ဆေးဘာဖြစ်နိုင်တဲ့ဂိုးဖြစ်နိုင်တဲ့ပလက်တီနမ်ဖြစ်နိုင်တဲ့အဲအဲ့လိုမျိုးအားပေးရမယ်လက်ကုတ်တန်လေးချင်းမြတ်ဟုတ်လားကိုကိုတိုင်ကအာပြက်နေတဲ့ပုံစံမျိုးနဲ့မရဘူး downline တွေလည်းစိတ်သက်တွေမတက်ကြွလာတော့ဒါကြောင့်မို့ကိုရဲ့အဖွဲ့သားတွေရဲ့ယုံကြည်မှုတွေညီလေးဒီလာမှပါလို့ကျင်တာလဲ brown လို့ကျင်တာလားဩ G1 5ယောက်ရှာမယ်ကျွန်တော်10ယောက်ရှာမယ်ဟုတ်ညီလေးအားပေးတယ်ဟုတ်တယ်မလားအဲ့လိုမျိုးဖြစ်နေရမယ်ဒီချက်ကိုလုံလို့ရမလားပြန်လာနဲ့ချက်ချင်းပြုတ်ပြင်တော့အဲလေတံပျော့ပျော့လေးနဲ့တော့မရဘူးစူးစားညီမလေးဩနေလဲတူတူပဲငါလဲတူတူပဲเออจม้าတော့မခံနိုင်တော့ဘူးနောက်လာထွက်တော့မယ်နေလဲထွက်ငါလဲထွက်အဲ့လိုမျိုးအဲ့လိုမျိုးလား
အဲ့လိုမျိုး apply ဖြစ်ချင်လားမဖြစ်ပါဘူးအဲအဲ့လိုမျိုး apply ဆို downline လည်းဖြစ်သွားကျွန်တော်မရဘူးစူးစမ်းဟုတ်အတူတူသူလည်းစူးစမ်းကိုလည်းစူးစမ်းသူလည်းစူးစမ်းကိုလည်းစူးစမ်းဒါတဘာဝပဲဟုတ်ရမလားအဲအဲ့လိုသွားပဲဒါဒီချက်ကိုလုံနိုင်တဲ့လူဆဲရလုံနိုင်လားအဲပြန်ပြီးတော့ပညာတွေဆိုတာသင်ပြီးပြန်အသုံးချရတယ်နော်ရုံးမှာတော့သင်သွားတယ်အခန်းလမ်းပြန်ရအောင်စာအုပ်တွေလွယ်အိတ်တွေပြစ်ထည့်လိုက်တယ်အဲ့လိုမျိုးမဟုတ်ဘူးပြန်အသုံးချရတယ်ဒါဆိုနောက်တဲ့တစ်ချက်သွားမယ်နံပါတ်6အခက်ခဲပြဿနာများကိုတဲ့စနစ်တကျမှန်ကန်အောင်စီမံဖြေရှင်းပေးပါတဲ့နော်အဲဒါငါတို့ခေါင်းဆောင်ဖြစ်မှຢာဓူးရမှမဟုတ်ဘူးကျွန်တော်တို့ဒေါင်းလိုင်းတယောက်ရခုနကပြောတာတဲ့ဒေါင်းလိုင်းတယောက်ရပြီနှစ်ယောက်ရပြီသုံးယောက်ရပြီဆိုတော့သူတို့ပြဿနာတွေကိုဖြေရှင်းပေးရမယ်နော်ကိုမဖြေရှင်းနိုင်တဲ့ຢာတွေ upline နဲ့ဤပြားတွေနဲ့အကူအညီတောင်းပြီးဖြေရှင်းပါနော်ကိုရဲ့အဲကိုရဲ့အဖွဲ့အစည်းထဲမှာပေါ့အခက်ခဲပြဿနာတွေကိုသူပါဖြစ်နေတယ်ငါချက်ရှာပွေခြင်းခက်ခဲနေတာလားနော် why enjoy မပြောတတ်ဘူးလားဘယ်နေရာမှာမှားနေလဲဘယ်နေရာမှာမှန်နေလဲဘယ်နေရာမှာအားနည်းနေလဲဘယ်နေရာမှာသဘောမပေါက်ဘူးလဲအဲအဲ့ဒါတွေကိုကိုတွေကဗာလဲစိတ်ရှည်လက်ရှည်ရမယ်စိတ်ရှည်လက်ရှည်နဲ့ရှင်းပြဖြေရှင်းပေးရမယ်ကိုဖြေရှင်းပြေးလို့မနိုင်ရင်ကိုအထက်မှာဘယ်သူရှိလဲ apply နီးပြတွေနဲ့ဖြေရှင်းပါเนาะတိုင်ပေးပြီးတော့ apply နီးပြတွေနဲ့တိုင်ပေးဖြေရှင်းလို့မရရင်နီးစနစ်ရှိတယ်เนาะနီးစနစ်နဲ့ဖြေရှင်းပါကိုတယောက်တည်းပဲဖြေရှင်းလို့မရဘူးလွတ်ပလိုက်တယ်အေးငါလည်းမလုတ်တတ်တော့နင်းကိုလည်းမသိတော့ဘူးဟုတ်လားအဲ့လိုမျိုးလွတ်လိုက်လို့ရလားမရဘူးเนาะကိုယ့်ရဲ့ downline တွေဘယ်နေရာမှာခက်ခဲနေလဲဘယ်နေရာမှာအဆင်မပြေဘူးလဲအဖြေကိုတိအောင်လုပ်ပြီးတော့ဖြေရှင်းပေးရမယ်ဟုတ်လားဒါကိုယ့်ရဲ့ apply ကောင်းတယောက်ဖြစ်ပါဖြစ်တယ်เนาะအသင်းဝင်လာပြီးခေါ်လာတယ်အိတ်စုကတိဖွင့်လာတယ်ဒီတိုင်းပဲသူတို့ရဲ့ပြဿနာတွေမဖြေရှင်းပေးဘူးမရဘူးဒီချက်ကိုလုံနိုင်မလားလုံနိုင်မလားတချို့တွေခေါင်းခါတယ်ကျွန်တော်တော့မိတ်ဝါရှိလားမလုံနိုင်တဲ့လူရှိလားနော် downline နေမများသေးပါဘူးနော်တချို့တွေဒီချက်ကိုလုံနိုင်တဲ့လူဆဲအဲ Okay နံပါတ်9ကကောင်းမွန်သောအဖွဲ့အစည်းဆိုင်ရာယဉ်ကျေးမှုတွေကိုတည်ဆောက်ပါတဲ့ဒီချက်တွေအရန်ကြိုက်တယ်နော်ဆက်ဆက်မောမှာကျွန်တော်တို့ဒီနေ့အိဇူဂရီသမားတွေ brown တွေစီပါကိုတွေအရန်အရေးကြီးတယ်တကယ်ပြောတာနော်အရေးကြီးတယ်ရင်ကျင်းမှုဆိုင်ရတဲ့အရန်အရေးကြီးတယ်ဒီနေ့ယုံကိုလာတယ်ပထမအဦးဆုံးဘာလို့လှုပ်လဲတယောက်နဲ့တယောက်တွေ့ရင်ဘာလို့လဲမင်္ဂလာပါရှင်မင်္ဂလာပါခမရမင်္ဂလာပါလီဒါကြီးအဲအဲ့ဒါရင်ကျင်းမှုမဟုတ်ဘူးလားရင်ကျင်းမှုအရန်ကောင်းတယ်နော်ဆက်ဆက်မောတော့လက်ကောက်တန်လည်းချင်းမြင်ပေးဦးပြီးရင်ကြံသေးတယ်ဟာပုံဘတ်တွေဟာပုံဘတ်တွေတည်သေးလားတည်လားဟာဘုံဘတ်ဆိုတာဘာလဲ apply downline တွေလက်တွဲလှုပ်ဆောင်ရမယ်အချက်၅ချက်တည်းအဲနော်နောက်တစ်ပတ်မှပြန်တင်ပေးမယ်လီဒါကြီးတို့တလားမှတစ်ချိန်ပဲကြာတယ်နော်ယဉ်ကျေးမှုတွေတိစောက်ထားရမယ်နော်ဒီနေ့ကိုကိုတိုင်းကိုရဲ့ apply တွေကိုဘယ်လိုမျိုးလဲလေးစားမှုမရှိဘူးလေးစားမှုဆိုတာအပြန်လန်ရှိရတယ်downline တွေကလည်း apply နီးပြားတွေကိုလေးစားရတယ် apply နီးပြားတွေကလည်း downline တွေကိုပြန်ပြီးတော့လေးစားမှုရှိရတယ်အပြန်အလှန်ရှိရတယ် okay လား downline တွေရပြတစ်ချိန်လုံးလေးစားခိုင်းတာမဟုတ်ဘူးเนาะအပြန်အလှန်เนาะ TL လောက်ရတယ်เนาะဥပမာဘယ်လိုမျိုးပြောမလဲဆိုဟာကျွန်တော်ရဲ့ apply ရတော့ဟုတ်လားဥပမာ leader ကြီး apply ပြောပြမယ်အာ leader ကြီး apply ကိုနေသူရဖြစ်ပါတယ်ကိုနေသူရဆိုရင်ဩเนาะသူအများကိုယာဓူးတွေဝင်ဝေရောက်တိတိမတိတိကူညီပေးတဲ့စံပြကောင်းဆောင်ကောင်းတို့ဖြစ်တယ်ဒါကဘာလဲ apply ကို TF လောက်တာအဲ့လိုမျိုးကောတာ apply တွေကလည်း downline တွေကိုပြန် TF ပြန်လောက်ရမယ်ဟုတ်လားယဉ်ကျေးမှုဆိုတာ TF လောက်ရမယ်ဘယ်လိုလုပ်မလဲဟာကျွန်တော်ရဲ့ downline လေးရနော်ဝင်လာတာမကြသေးဘူးအရန်စူးစားတယ်အရန်တော်တဲ့ apply downline လေးတယောက်ဖြစ်တယ်နော်လိမ့်လဲလိမ့်မာတယ်ပေါ့အိတ်လဲအိတ်ငိုက်တယ်ဟုတ်လားအိတ်လဲအိတ်ငိုက်တယ်အိတ်လဲအိတ်တယ်စူးစားရမှာပေါ့အလကားစတာနော်အဲအဲ့လိုမျိုးကိုက apply နေရလဲ downline တွေကိုပြန်ပြီးတော့ TF ပြန်လောက်ချီးမွန်းပြောပေးရမယ်အပြန်လန်လောက်ရမယ်နော်အဲ့ဒါကဘာလဲယဉ်ကျေးမှုပဲဟုတ်လားယဉ်ကျေးမှုလောက်ရမယ်ဟာပုံဘတ်တွေဒီနေ့အခြေခံလေးတွေကစကိုမလုတ်ဘူးဆိုရင်တို့တူစီပွားရဘာလဲဆိုတော့
နေစာလကစာအလုပ်တွေနဲ့မတူဘူးเนาะအပြင်မှာစက်ရုံမှာဘလို့ပဲနေနေเนาะပြောချင်းပြောမခေါ်ချင်းလည်းရတယ်ဒါမဲ့ဒီစီပွားရေးမှာဝင်လာရင်ရလားမရဘူးမခေါ်ချင်းလို့လည်းမရဘူးမပြောချင်းလို့လည်းမရဘူးလုပ်ကိုလုပ်ရမယ်ဒါပါလေရင်ကျေးမှုဖြစ်တယ်เนาะကောင်းမွန်တဲ့အဖွဲ့အစည်းဆိုင်ရာရင်ကျေးမှုတွေကိုတည်ဆောက်ရမယ်ဒါပါလေတလော်ချီဝက်တလော်ချီဝက်ဆိုသီးလားအမြဲတမ်းလုပ်ရမယ်အွန်လိုင်းမှာလည်းလုပ်ရမယ်ယုံနေမှလည်းလောက်ရအောင်လမ်းမတွေ့လည်းလောက်ရမယ်တဲ့အွန်လိုင်းမှလောက်တယ်အပြင်မှတွေ့မလောက်တော့သူကပါလဲနင်ကပါလဲငါကပါလဲအဲ့လိုမျိုးဆိုအဆင်ပြေလားမပြေဘူးနော်ဒေါင်းလိုင်းတွေလည်း copy ကူးလို့ရလားမရဘူးလက်ဆင့်ကမ်းပေးလို့ရလားအဲ့လိုမျိုးနဲ့မရဘူးနော်ကောင်းမွန်တဲ့အရာတွေလက်ဆင့်ကမ်းပေးရမယ်နော်ကိုကယုံကိုလာတယ်မင်္ဂလာပါလီဒါကြီးမင်္ဂလာပါဟုတ်လားအချင်းချင်းဆိုလည်းမင်္ဂလာပါရှင့်မင်္ဂလာပါခမတွေ့ရတာဝမ်းသာပါတယ်ဟုတ်လားအလောက်လေးရလူတိုင်းလုံနိုင်တယ်မလားအဲခုနပြောတယ်အပြန်လန်ထိအပ်လေးတွေလည်းလုံကြဒီလိုလုံပြမှကိုနောက်ကတက်လာတဲ့ဒေါင်းလိုင်းလေးတွေဟာလိုက်လုံမယ်ကိုတော်မလုံရင်နောက်လူတွေလည်းမလုံဘူးဒါဆိုရင်ကောင်းမွန်တဲ့ယဉ်ကျေးမှုရှိတဲ့အဖွဲ့အစည်းဖြစ်လာနိုင်ပါမလားမရှိဘူးဗျာမတာအဖွဲ့တွေဖြစ်ကုန်မယ်โอเคနော်ဒီချက်ကိုလုံနိုင်မလားမနိုင်ခတ်လားမနိုင်ဒီနေ့တို့လာအဲလာရောက်ပြီးစူးစမ်းနေတဲ့နေရာဘယ်ဘာနေရာလဲဆတ်ဆတ်မောစီပွားရေးနော်နေစာလကစားအလုပ်လားမဟုတ်ဘူးနေစာပုံစံတွေကိုဘာလုပ်ရမှာလဲအရေကုန်ခွာရမယ်ခွာချနော်နေစာမှာဖြစ်တယ်လို့နေတယ်ဖြစ်တယ်လို့စားလို့ရဖြစ်တယ်လို့သွားလို့ရတယ်ဒါမဲ့စီပွားရေးကိုရုံးကိုလာပြီးအွန်လိုင်းတွေကိုတက်လာပြီးဆိုရင်စီပွားရေးပုံစံပြောင်းရမယ်โอเคနော်တရားရခိုင်တော့ပြောင်းလဲပြစ်ပါနော်ဖြည်းဖြည်းချင်းပေါ့နော်ချက်ချင်းတော့ပြောင်းလဲလို့မရဘူးဖြည်းဖြည်းချင်းဒီချက်ကိုလုံနိုင်မလားလုံနိုင်တယ်လို့ဆက်အာရှိလားပညာတွေရလားပြန်အတုံးချမလားဒီဘက်ကအတန်နဲနေတယ်အဲနံပါတ်8ချိန်ငံပြည့်ပြတ်သောဆက်ဆံမှုများဖြင့်အဖွဲ့သားများဆက်ဆံပါအဲဒါအချင်းချင်းပြောတာနော်ခုနပြောတဲ့အချက်လက်တွေဝင်သွားပြီခုနပြောတဲ့ဟာပွန်ဘတ်တွေဝင်သွားပြီဒီချက်ကနော်အများကြီးရှင်းပြစရာမလိုတော့ကိုယ့်ရဲ့အဖွဲသားချင်းချင်းအဖွဲသားချင်းချင်းလည်းဆက်ဆံမှုချိန်ငံပြည့်ပြည့်ရမယ်နော်ယဉ်ကျေးမှုတွေရှိရမယ်နော်သူကလည်းသူကယာတူးမရသေးလို့ငါတော့ယာတူးရသွားပြီသူကဂယူးဆိုင်ဆရာလို့လားအဲအဲ့လိုမျိုးမရဘူးအဲ့ဒီလိုမျိုးပုံစံနေနဲ့ကျွန်တော်တို့ကလက်ဆင့်ကမ်းပေးလို့မရဘူးနော်ကျွန်တော်တို့ကပါလဲဆိုတော့ຢາດູຢາຢາမຢາຢາเนาะອૈຊຸກະດີບົວပဲဖြစ်ဖြစ်ມັນບາပဲဖြစ်ဖြစ်ອາລົງကိုကျွန်တော်တို့ကပါလဲခြေງານປຽປິດတော့ဆັດສັນຫມູ່ເນဆັດສັນຢາມເອໂອເຄລະງາတော့ຢາດູຢາວ່າບີ້ເຮ້ເນນດາຕົວລົກໂຫດູດາຕົວລົກອັນລະမျိုးမຢາເນາະດາແມ່ຕູ້ເນຍາແນ່ຕູ້ຊິເດເນາະອະເມຍດາຍບໍ່ຫມໍເນາະຕູ້ເນຍາແນ່ຕູ້ສູດາໂອມາຕະໂຈດາວນ લાઇન ນີ້ເດຍາລະມາຈູຊາອູອາແນ່ເນີဘောလှုပ်ဆောင်မှုတွေနဲနေတယ်ဆိုတော့ပြောတင်တဲ့ခါတော့ပြောရမယ်เนาะဒါကတော့အဲ့ဒီသူ့နေရာနဲ့သူဘာလဲဆိုတော့ပြောရတယ်เนาะစူတာမဟုတ်ဘူးဒါကလည်းဘာလဲစူးစားမှုအတွက်သူ့ကိုပြောတာနားလဲမှုမလွဲနဲ့เนาะတချို့တွေကနားလဲမှုလွဲတယ်ငါ့ကိုစူပြန်ပြီငါ့ကိုပြောပြန်ပြီရှိလားရှိလား apply တွေကိုအနုလက္ခဏာတွေးတဲ့ရှိတယ်မလားနီးပြားတွေကိုအနုလက္ခဏာတွေးတဲ့သူတွေရှိလားရှိတယ်လီဒါကြီးတို့လည်းဖြစ်ခဲ့ဘူးတယ်အာလာပြန်ပြီ apply စူပြန်ပြီနီးပြပြောပြန်ပြီစိတ်ထဲမှာတော့ကလီကလီကလီနေပေါ့เนาะဒါပေမဲ့ဟောဒီနေ့ကိုလည်းအဲ့ဒီနေရာကိုတစ်ချိန်ရောက်လာလိမ့်မယ်အဲ့ဒီနေရာရောက်လာရင်တိလာလိမ့်မယ်เนาะကိုရဲ့ downline ရကိုလည်းဘယ်လဲဒါပေမဲ့တို့တွေကဒီဟာခြေငံပြေပြစ်စွာပြောရမယ်เนาะအဖွဲသားချင်းချင်းเนาะဘယ် sign line ညာ sign line နေပြီးအထက် line နေကိုလူနဲ့ကိုတော့အဆင်ပြေတယ်တချို့ကရှိတယ်ကိုလူနဲ့ကိုလို့ဆိုကောင်းနေရောပဲကိုဖွဲ့နေကိုတန်တဲ့လူနဲ့ဆိုသူကမပြေဘူးမျက်နှာကြီးမှာလမ်းသွားရင်ဒီလိုလေဒီလိုပဲ तू မငါဖွဲ့မှာမဟုတ်တာ तू ငါတောင်းလိုက်မှာမဟုတ်တာနော်မျက်နှာကြီးမာပြီးတော့ဟိုအကျွေးတောင်းမယ်တို့အဲ့လိုမျိုးမရအောင်တော့ဒါတွေပြင်ရမယ်နော်ကျွန်တော်တို့ဗာလဲအားလုံးကဗာလဲအောင်မြင်ဖို့အတွက်အလုံးဆက်ဆက်မော့ဝင်ရောက်လာညီကိုမောင်နှမစိတ်သက်သာထားလို့ရမလားရပါတယ်เนาะဒီနေ့ကနေစပြီးတော့ကျွန်တော်တို့ဒီအချက်တွေကိုပြင်ကြပါမကောင်းเนาะအဲကိုလီဒါကြီးတို့လည်းရှိခဲ့မှုတယ်ဒါပေမဲ့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြုပြင်သွားပါเนาะ
မောင်နှမစိတ်သက်မိသားစုစိတ်သက်ထားပါမကောင်းလားဟောတယ်နော်သူအဖွဲငါအဖွဲမခွဲခြားနဲ့နော်အားလုံးကဆက်ဆက်မောမိသားစုတစုတည်းပါပဲလက်ခုပ်တယ်လေချီးမြှင့်ပေးလားဒီအရာတွေကိုတို့ကဆက်လက်ထိန်းသိမ်းသွားမှနောက်လူတွေကိုလက်ဆင့်ကမ်းပေးလို့ရမှာနော်ဒီနေ့ຢာဒူးရတာနဲ့မရတာနဲ့မဆိုင်ဘူးတိတက်တာမတိတက်မှုနဲ့ပဲဆိုင်တယ်โอเคလားနော်ဒီနေ့ဒီတိုင်းပြောချင်တာအဲ့ဒါပဲโอเคနောက်ဆုံးနံပါတ်6အဲနှစ်ချက်ကြံသေးတယ်နံပါတ်6ကတော့အဲဒီ live show ကမိသားစုလေးတွေလည်းဒါနားလဲတယ်ဆိုရင် comment လေးတွေမှာရေးလာပေးပါเนาะ live show ကမိသားစုလေးတွေအသေးလေးတွေများများပေးလေးအသေးလေးတွေကြော်စားမယ်ဒီအဖွဲ့တွေကြွေးမယ်ပြောတာပါ okay number 6လုပ်ငန်းနဲ့စီမံခန့်ခွဲမှုဆိုင်ရာအချက်လက်များကိုအချိန်နဲ့တပြေးညီလှုပ်ဆောင်ပါတဲ့အာကျွန်တော်တို့တွေဒီလအာဒီလထဲမှာယာဒူးမှန်းထားတဲ့သူတွေပေါ့เนาะဒီလာတဲ့မှာယာဒူးမှန်းထားတဲ့သူတွေဘယ်နှရက်ကြံသေးလဲခုနှစ်ရက်ပဲကြံတော့တယ်เนาะဒါဆိုရင်အမြန်ဆုံးအချိန်နဲ့တပြေးညီမြန်မြန်လှုပ်ဆောင်ဖို့လိုတယ်ဘယ်ဘက်ချက်မှာပီပီဘလောက်လို့လဲညာဘက်ချက်မှာအမတ်တွေဘလောက်လို့လဲကျွန်တော်တို့နေရောညာရောအပ်လိုက်တဲ့နီးပြတွေနဲ့တိုင်ပင်ဆွေးနွေးမယ်လက်တွေ့ပြန်စူးစမ်းမယ်အဘယ်ဘက်မှာဘလောက်လို့လဲ3000လို့တယ်ဘယ်ဘက်မှာ2000လို့တယ်ညာဘက်မှာ1000လို့တယ်အဲအဲ့လိုမျိုးပေါ့เนาะကျွန်တော်တို့အချိန်နဲ့တပြေးညီမြန်မြန်လှုပ်ဆောင်ဖို့လိုတယ်ပြီးရင်ကျွန်တော်တို့နေ့စဉ်လှုပ်ဆောင်မဲ့အရာတွေเนาะလှုပ်ရမယ်နေ့စဉ်လှုပ်ဆောင်တဲ့အရာတွေမပြတ်မကွက်လှုပ်ရမယ်เนาะနေ့စဉ်လှုပ်ဆောင်မဲ့အရာတွေပါတယ်ကျွန်တော်ပညာသင်မယ်ဟလား restart တွေ start up တွေ training တွေဟလားငါးချက်ရှာဖွေခြင်းဒါပြောစရာမလိုဒါတွေလှုပ်ရအောင်မယ်ဟုတ်လားเนาะပြောစရာမလိုအောင်လှုပ်ရမယ်ပြီးရင်အပတ်စဉ်ဒီနေ့ရုံးကိုလာတာအပတ်စဉ်သင်တန်းဖြစ်တယ်เนาะဒါအခုဆိုရင်ဒါ training ပေါ့မနေ့တုန်းက restart ဟမ် restart training เนาะ start up ဆိုရရှိသေးတယ်အရင်တုန်းကเนาะ start up တွေလည်းလုပ်ပေးတယ်ဒါ training ဖြစ်တယ် okay เนาะအဲ့ဒီလိုတို့တွေကအချိန်နဲ့တပြေးညီအလုံးလုံးတက်ဖို့လိုတယ်ဒီနေ့ကိုယ့်ရဲ့နောက်ဝောက်ထဲမှာ250အမှတ်မပိတ်ရသေးတဲ့သူတွေရှိလားရှိပါတယ်အဲအဲ့ဒါပဲ250အမှတ်တွေစောစောပိတ်ပါเนาะလာကုန်မှာတချို့တွေကရှိတယ်လာကုန်ကန်ဒီမှာအပလိုင်းတွေကိုဒုက္ခပေးတယ်လီဒါကြီးရေကျွန်တော်လာလို့မရအောင်မအားလို့အမလေးပိတ်ပေးပါအောင်တဲ့တယောက်တည်းမဟုတ်နော်3-4ယောက်တပြိုင်တည်းပြုံလာတယ်ဟိုခေါင်းဆောင်တွေကမှအလုတ်ကလည်းလှုပ်ရတယ်ပညာလည်းသင်ရတယ်အမတ်ကလည်းပြေးပိတ်ပေးရတယ်ပစ္စည်းကလည်းဝယ်ပေးရတယ်အာပြီးရင်ပို့ပေးရပြီးဖုံးဆက်အကြောင်းကြားရတယ်ရှုပ်ချက်ခတ်နေတာပဲဟုတ်လားဒုက္ခပေးတာအဲ့လိုမျိုးမလုပ်ပါနဲ့နော်ကိုလည်းစောစောပိတ်ထားကိုရဲ့ downline တွေကိုလည်းစောစောပိတ်ဖို့တိုက်တွန်းအေးဇူဂရီဖွင့်လာတဲ့လူတွေလက်ဆင့်ကမ်းပေးပါဒါလီဒါရနော်ဒါမညာနဲ့စီးပွားရေးကစီးပွားရေးပဲစီးပွားရေးနဲ့တူအောင်လုပ်ရမယ်ဟုတ်လားတချို့တွေဈေးစရာဒီလာထဲမှာမပိတ်လို့ရလားရတယ်ဒါမဲ့အကျင့်ဖြစ်သွားတယ်နော်အားလုံးတပုံစံနဲ့လုပ်နော်ပြီးပါတယ်250မပိတ်ခြင်းအပြင်ပါတယ်ဆုံးရှုံးနိုင်တယ်ဆုံးရှုံးမှုတွေကိုပြောပြပေးကိုယ့်ရဲ့ downline လေးတွေဟုတ်လားအဲ250မပိတ်အမှတ်တွေစုထားတယ်လာကုန်တာနဲ့တဝက်ဖြတ်ချခံလဲရတယ်ဟုတ်လားပြီးရင်ယာဒူးတက်ချင်တယ်ပြောတယ်ကြုံရတယ်မလားယာဒူးတက်ချင်တယ်အမှန်လည်းမပိတ်ဘူးเนาะမရဘူးเนาะအဲ့ဒါတွေဒါတတိပေးတာဖြစ်တယ်ဒါ9ရက်ပဲလို့တော့တယ်250အမှတ်တွေမြန်မြန်ပိတ်ကြပါเนาะလိုအပ်လို့ပြောတာโอเคနောက်ဆုံးတစ်ချက်ကျွန်တော်တို့နံပါတ်30အချက်30ပေါ့เนาะမိမိနဲ့တူသောခေါင်းဆောင်များကိုပြန်လည်မွေးထုတ်တိဆောက်ပါဟမ်เนาะအရန်ကြိုက်တယ်ကြိုက်လားဒီအချက်ကိုကြိုက်တယ်ဒါဆိုရင်เนาะကိုလိုတူသောသူတွေကိုလိုအောင်မြင်ခြင်းတဲ့သူတွေပေါ့เนาะကိုတွေကပြန်ပြီးတော့ဆွဲခေါ်ရမယ်ခေါင်းဆောင်ပြန်မွေးထုတ်ရဒီစီးပွားရေးဟာခေါင်းဆောင်မွေးထုတ်တဲ့စီးပွားရေးဖြစ်တယ်ဒီစီးပွားဘာစီးပွားရေးလဲခေါင်းဆောင်မွေးထုတ်တဲ့စီးပွားရေးဘယ်လိုခေါင်းဆောင်မျိုးမွေးထုတ်တာလဲကိုယ်လိုတူတော်သူလာပြီကိုကအိမ်ငိုက်နေရင်အိမ်ငိုက်တဲ့ downline ထွက်လာလိမ့်မယ်เนาะကိုကမစူးစားဘူးဆိုရင်ကိုကမစူးစားတဲ့ downline ရောက်လာလိမ့်မယ်ကိုကစင်ကြေပေးနေတယ်ဆိုရင်စင်ကြေပေးတဲ့ downline တွေ့ပါလိမ့်မယ်ဒါအမှန်တရားပဲเนาะကိုကစောစောအိတ်တယ်အဲ10နာရီ17နာရီဆိုအိတ်ပြီးအဲ့လိုပဲအဲ့လို downline ရောက်လာလိမ့်မယ်ကိုက upline စကားကိုနားမထောင်ဘူးကြက်ကကလောက်တယ်ပေါ့အပလိုင်းကဘယ်ဆိုကိုကညာဘက်သွားတယ်လာဆိုရင်မလာဘူး
ရှေ့တိုးဆိုနောက်ဆုတ်တယ်အဲအဲ့လိုမျိုးလုပ်ရင်အဲ့လိုဒေါင်းလိုင်းကိုပြန်ရမယ်နော်အဲကောင်းပါတယ်နော်အဲ့လိုဒေါင်းလိုင်းကိုပြန်ရမယ်ဒေါင်းလိုင်းကောင်းကောင်းနဲ့လိုချင်တယ်နော်အဖွဲစီကောင်းကောင်းနဲ့လိုချင်တယ်ဆိုရင်ကိုကဒီအချက်ကအရန်ရေးကြည့်တယ်နော်ကိုကကိုမှရှိတဲ့အရာတွေပြုတ်ပြင်ပါနော်ကိုမှရှိတဲ့အရာတွေပြုတ်ပြင်ပြီးတော့ကိုကခုနပြောတဲ့ရှေ့ရအချက်တွေကိုလှုပ်သွားမယ်ဆိုရင်ကိုလိုတူသောခေါင်းဆောင်ကိုရမယ်ရှေ့ရအချက်6ချက်လုံးမှနော်ရှေ့ရအချက်6ချက်ကိုလုံးမှနံပါတ်10ခေါင်းဆောင်ကောင်းထွက်လာမယ်ကိုကအရင်လှုပ်ပြဘယ်သူအရင်လှုပ်ရမှာလဲကိုကအရင်လှုပ်ရမှာဖြစ်တယ်အဲဒေါင်းလိုင်းကိုသွားလှုပ်ပြီးတော့ကိုကမလှုပ်ရင်မရဘူးမရဘူးနော်ကောင်းအရေးချင်းရှိတဲ့ခေါင်းဆောင်တွေလည်းထွက်လာမှာမဟုတ်ဘူးကိုကစူးစမ်းပြရင်စူးစမ်းတဲ့ဒေါင်းလိုင်းတွေထွက်လာမယ်ကိုကမစူးစမ်းဘူးဖြစ်တယ်လို့နေတယ်ဆိုရင်မစူးစမ်းတဲ့ဒေါင်းလိုင်းတွေရမယ်ဒါတကယ်ပဲတော့ဒါနိယာမှာပဲโอเคဒါဆိုဒီနံပါတ်10ကိုအမေးကြည့်မယ်လိုက်စုတဲကမိသားစုတွေရောဒီခမ်းမတဲကမိသားစုတွေရောပေါ့နော်ကျွန်တော်တို့ဘလို့ဒေါင်းလိုင်းမျိုးလိုခြင်းလဲစူးစမ်းတဲ့ဒေါင်းလိုင်းလိုခြင်းလားမစူးစမ်းတဲ့ဒေါင်းလိုင်းလိုခြင်းလားဟမ်တေးကြလို့လားမကြိုးစားတဲ့ဒေါင်းလိုင်းမလိုချင်ဘူးလားဒါဆိုရင်ကိုကရောကြိုးစားပြီလားဒီအချက်10ချက်နဲ့ညီပြီလားဒီအချက်10ချက်နဲ့ညီတယ်ဆိုရင်ကိုကကိုလိုပဲကြိုးစားတဲ့ဒေါင်းလိုင်းတွေ့လာလိမ့်မယ်အဲခေါင်းဆောင်ကောင်ထွက်လာယုံကြည်လားမသိဘူးဘယ်သူရင်ကြိုးစားပြရမှာလဲမိမိဒီအချက်10ချက်ကိုလုံနိုင်မလားလုံနိုင်တယ်ဆိုဆိုင်ဆိုင်ပြန်သွားတာနဲ့လက်တွေ့လောက်ရမှာနော်ပြန်သွားတာနဲ့ပညာသင်တာတွေပြစ်ထားလိုက်နော်အလကားပဲပညာမသင်တာနဲ့တူတယ်ဒါ CEO တို့ဒေါက်တာစူတီတို့လည်းပြောတယ်နော်ပညာတွေဘလောက်ပဲသင်သင်ကျွန်တော်တို့ကသင်ထားတဲ့ပညာတွေကိုပြန်လက်တွေ့မလုံဆောင်ဘူးဆိုရင် तू က3ရက်တွင်းမှလုံဆောင်ခဲ့တယ်ဘယ်နှစ်ရက်လဲ3ရက်တွင်းမှအကောင့်နဲ့ပေါ်ကိုင်းတာမလုံဘူးဆိုရင်တဲ့ပညာမသင်တဲ့လူနဲ့အတူတူပဲတဲ့နော်ဒီနေ့တနာ ਈ ပဲတင်းတင်းနှစ်နာ ਈ ပဲတင်းတင်းတနေကုန်ပဲတင်းတင်းပြန်မလုတ်ဘူးဆိုရင်ကိုတင်ထားတဲ့ပညာအလကားပဲဒါကုမ္ပဏီတစ်ထင်းနှစ်ဦးကိုတိုင်ပြောတာနော်အမှန်ပဲတကယ်ပြောတာဒါဆိုရင်ချက်ချင်းပြန်လုတ်ပါနော်ပြန်သွားတာနဲ့ပြန်လန်ကြည့်ဘာတွေလဲငါနဲ့ညှိနေတဲ့အချက်တွေပေါ့ဒါလီတာကြီးတို့လည်းတရားရခိုင်တော့မပြည့်စုံဘူးနော်ဒါပေမဲ့ဖြည်းဖြည်းချင်းပြုတ်ပြင်ရတယ်ငါပဲအချက်နဲ့ညှိတယ်နံပါတ်5နဲ့လားနံပါတ်6နဲ့လားနံပါတ်9နဲ့လားညှိနေတဲ့အချက်ကိုပြန်ပြင်ပါโอเคလားโอเคဒါပဲနောက်ဆုံးပိုင်းမှာကျွန်တော်တို့ဒါလက်ဆောင်လေးပညာသင်လက်ဆောင်လေးလေเนาะအပုံ3ပုံပဲကြံတယ်โอเคဒီနေ့အိဇုဂရီသမားတွေပေါ့เนาะအိဇုဂရီသမားလေးတွေအိဇုဂရီသမားတွေပဲဘရောင်းနေဘရောင်းနေလည်းပါမယ်เนาะဒီနေ့ဒီပုံဒီပုံလေးကိုတွေ့ဘူးလားတွေ့ဘူးလားမတွေ့ဘူးတဲ့လူရှိလားဘယ်မှာတွေ့ဘူးလဲဈေးကွက်ပလံမှာတနင်္လာလိမ့်မှာတော့တွေ့ဘူးလားတွေ့ဘူးလားမြင်ဘူးလားအမြဲတမ်းသင်ပေးတယ်နော်အဲဒါပါလေစတားမွေးထုတ်စုခြင်းနဲ့မတူလားတူတူပဲနော်နှစ်လိုင်းသွားစနစ်ဘယ်တလိုင်းညတလိုင်းဒါကိုယ့်ရဲ့ G1 ဘယ်တယောက်ညတယောက်ဒါ G2 တွေနော်ဟုတ်ပြီကိုယ့်ရဲ့လူနှစ်ယောက်ကိုတဲ့ကုညီပဲဘာလို့လဲကိုယ့်ရဲ့ G1 ဘယ်တယောက်ညတယောက်ကိုကုညီပေးရမယ်ဒီစီပွားရေးကဗာလေလူတွေကိုများများကူညီပေးရတဲ့စီပွားရေးဖြစ်တယ်ကိုတိတာတွေကိုတက်တာတွေပြောပြပေးရမယ်သင်ကြားပေးရမယ်များများကူညီလေလေများများအောင်မြင်မှာဖြစ်ပါတယ်နော်အဲများများကူညီလေလေတောင်းကနဲ့တိတ်ကနဲ့လူတိုင်းရနိုင်ပါတယ်ခင်ဗျာမလို့ချင်ဘူးလားယာတူးတွေယာတူးတွေဝင်ဝင်နေလို့ချင်လားလို့ချင်တယ်ဆိုကိုယ့်ရဲ့ G1 G2 ဘယ်ဆိုင်လဲညာဆိုင်လဲတွေကိုများများကူညီပေးနိုင်မလားကူညီပေးလို့ရမလားရလားမကူညီပေးဘဲနဲ့မအောင်မြင်ဘူးစတားမွေးတုပ်စုကြည့်လည်းမရဘူးမိတ်ဆက်စုကြည့်လည်းမရဘူးเนาะဘာကြောင့်လဲမကူညီလို့ခေါ်လာတယ်ဒီမှာကြည့်နံပါတ်1ဆင်းအသင်းဝင်အောင်ပြောနိုင်တယ်တော်တယ်အရန်တော်တယ်ဒုတိယဆင်းဘာလဲစူပါဗိုက်ဆာအိတ်စုကတိယာတူးတွေဖွင့်အောင်လဲပြောနိုင်တယ်အရန်တော်တယ်ဒါပေမဲ့နံပါတ်3ဘာလဲຢາດູນະວິນວີຢາອອງມະກຸນຍີໄປຫນາຍບູຫໍລະກູວ່າເບເນຍາຍောက်ນີ້ແຫຼະດີອ່ເຈັດນະເຈັດລົ້ມຫນາຍແນ່ເນາະດັ່ງແມະນັມເບັດ3ບໍ່ລົ້ມຫນາຍບາຈົ້າບໍ່ລົ້ມຫນາຍນາແຫຼະ
ဘာကြောင့်မလုံနိုင်တာလဲခုနပြောတဲ့ကိုယ့်ရဲ့ဘယ်ဆိုင်လိုက်ညာဆိုင်နဲ့ဂျီဝမ်းနေဂျူတူးတွေကိုကဘာဖြစ်လဲမကူညီပေးတာတရားရာဂိုင်တော့မကူညီပေးဘူးအပင်မမခံဘူးစိတ်မရှိဘူးအဲ့ဒါကြောင့်မလို့ယာဒူးနဲ့ဝင်ခွင့်မရကိုလည်းမရဘူးကိုအောက်ကလူတွေရောရလားမရဘူးကိုအောက်ကလူတွေကိုအရင်ရအောင်ကူညီပေးမှကိုရမှာဟုတ်လားအသင်းဝင်ပြီးတော့ပြစ်ထားတယ်အိတ်စုကရီဖွင့်ပြီးပြစ်ထားစူပါဗိုက်ဇာဖွင့်ပြီးပြစ်ထားဘာမှမတင်ပေးဘူးမရဘူးဒီစီးပွားရေးမှာမအောင်မြင်နိုင်ဘူးတကယ်ပြောတာအောင်မြင်ခြင်းနဲ့ယာဒူးမြတ်မြတ်လို့ချင်းအလုတ်တွေကိုကိုတိုင်အရင်ဦးဆုံးသင်ကိုလူတွေကိုရဲ့ downline တွေကိုအလုတ်လုတ်တက်အောင်တင်ပေးပြီးပြန်စစ်စစ်เนาะမှန်လားမလားเนาะနေ့စဉ်လုတ်ရမယ်เนาะတစ်ချိန်တည်းမရဘူးနေ့စဉ်စစ်စစ်ကိုလည်းတင် downline ကိုပြန်တင်ပေးကိုလည်းတင် downline တွေကိုပြန်တင်ပေးပြီးပြန်စစ်စစ်ဟုတ်လားဒါမှကိုရဲ့ downline တွေအလုတ်လုတ်တက်မှဝင်ငွေရမှာသူတို့ဝင်ငွေရမှာကိုလည်းအောင်မြင်မှာဖြစ်တယ်မြင်လားမသိဘူးကိုညီပေးလို့ရမလားဒီနေ့ကနေစတင်ပြီးကူညီပေးခြင်းနဲ့ဆိုတဲ့ဆေးအန်ဆေးအန်ဆေးအန်တကယ်ကူညီပေးမလားကူညီပေးခြင်းစိတ်မရှိဘူးဆိုရင်မိတ်ဆွေတို့ဒီစီးပွားရေးမှာမအောင်မြင်နိုင်ဘူးတကယ်ပြောတာငါအသင်းဝင်ကြီးဘာလို့မိတ်ဆက်စုကြီးရရင်ပြီးရောကိုရဘက်အဲ့ဒီလိုမျိုးစိတ်နဲ့ဆိုရင်မအောင်မြင်ဘူးတကယ်ပြောတာနော်အဲ့ဒီအိဇုဂရီသမားတွေကိုယာဒူးတွေဝင်ငွေရအောင်ကူညီပေးပါနော်သူလဲအောင်မြင်ဖို့ဝင်လာတာဖြစ်တယ်ဟုတ်တယ်မလားအိဇူဂရီတလုံးဆိုရင်ဘန်းငွေ1000ခွဲယင်းနီးမြုပ်နှံပြီးဝင်လာတာဟုတ်တော့ဒါဆိုရင်ကျွန်တော်တို့တွေကသူ့လူငါလူနော်ငါခေါ်တဲ့လူမှကူညီပေးမယ်ငါမခေါ်တဲ့လူမကူညီမရဘူးသူ့လူငါလူမခွဲခြားဘဲနဲ့ဘယ်ဆိုင်လိုက်ညာဆိုင်လိုက်မခွဲခြားဘဲနဲ့ကူညီပေးမယ်သူတို့အောင်မြင်အောင်ကူညီပေးမယ်ဆိုကိုကမအောင်မြင်ဘူးလားအောင်မြင်မယ်ဒါမကူညီပေးရင်မအောင်မြင်နိုင်ဘူးနော်နားလဲပြီလားဒီနေ့ညာများကူညီပေးမယ်သူတွေလက်ညှိုးထောင်ဒီနေ့ကနေစပြီးတော့ကူညီပေးနိုင်မလားကိုခေါ်တဲ့ downline တွေကိုကျွန်တော်ကတော့မသိသေးဘူးကျွန်မကတော့မတတ်သေးဘူးမသိရင်တတ်အောင်တင်နားမလည်နားလည်အောင်လေ့လာပြီးရင်ကို downline ကိုပြန်တင်ပေးလေဘာခက်တာမလဲဟုတ်လားလီဒါကြီးတို့လည်းအဲ့လိုပဲလှုပ်ခဲရတာပဲခေါ်တယ်မတင်ပေးခြင်းဂရုထဲမှာပြစ်ထည့်ထားတယ်ရော့ဂရုထဲမှာနားထောင်ဂရုထဲမှာပဲနားထောင်ရော့ upline ကျွန်တော် downline ရှာလာတယ်ယောနီးပြရဲ့အဲ့လိုမျိုးမရအောင်မအောင်မြင်နိုင်ဘူးတကယ်ပြောတာကိုယ့်ရဲ့ဓာတီကိုယ့်ရဲ့ကိုပိုင်စီးပွားရေးဖြစ်တဲ့အတွက်ကိုကလည်းကိုယ့်ရဲ့ downline တွေကိုအောင်မြင်စေခြင်းတဲ့စိတ်နဲ့ကူညီရမှာဖြစ်ပါတယ်ခင်ဗျထားနိုင်မလားအဲ့ဒီစိတ်ကလေးအဲ့ဒီစိတ်ကိုထားနိုင်ပြီးစိတ်ရှည်ရမယ်နော်တချို့တွေစိတ်မရှည်ဘူးတစ်ချိန်တင်ပေးတယ်ဖုန်းကနကနဆက်ပြန်ပြီဒီ downline တွေဟုတ်လားဖုန်းဆက်လာပြန်ပြီမေးပြန်ပြီတာမလုတ်ချင်လဲထွက်အဲ့လိုမျိုးမရအောင်နော်ဘယ်လိုပြန်စိတ်ရှည်ရမလဲ तू ဘာကြောင့်နားမလဲတာလဲ तू ဘာကြောင့်ခက်ခဲနေတာလဲ तू ဘာလိုနေတာလဲကိုက तू ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ကြည်ပြီးပြုပြင်ပေးရမယ်နော်အဲ့လိုမျိုးလုပ်ရမယ်စိတ်မရှည်ဘူးဆိုတော့လုတ်ချင်လို့မလုတ်ချင်ထွက်ဆိုရင်ကိုရဲ့အဖွဲစီလဲအောင်မြင်လာမှာမဟုတ်ကိုရဲ့ downline လဲဝင်ငွေရမှာမဟုတ်ဟုတ်လားမြင်ပြီလားစိတ်ရှည်ရမယ်နော်တီးခံရမယ် downline တွေကိုတချို့တွေတီးမခံနိုင်ဘူးစိတ်လည်းမရှိဘူးဖုန်းကနာကနာဆက်တယ်လုံနိုင်မလားဒီချက်ကိုဒီအချက်မှာအများဆုံးဖြစ်နေတာဒီအချက်ပဲတကယ်ပြောတာဒီတိုင်းမြင်တယ်စတက်အထက်မှာပုံနေတာပဲအိဇုဂရီဖွင့်ထားတဲ့လူတွေစူပါဗိုက်ဇာတမားတွေလည်းပုံနေတာပဲအသင်းဝင်မန်ပါတွေလည်းပုံနေတာပဲဒါပေမဲ့ဒီ apply တွေကမတင်ပေးဘူးမကူညီပေးဘူးအပင်မှန်လည်းမခံဘူးအိပ်ရေးပြက်လည်းမခံဘူးသူတို့တွေလည်းကိုခေါ်တဲ့လူတွေဝင်ဝင်မရဘူးကိုလည်းမရဘူးအဲ့လိုဖြစ်နေတာဘသူကြောင့်လဲမြင်ပြီလားဒီနေ့ဘသူကြောင့်ဝင်ဝင်မရတာလဲကိုကြောင့်ကိုဟာများများမလေ့လောက်များများမသိပြီးပြန်မသိပေးလို့မရတာတကယ်ပြောတာတော့ဒါထိတဲ့လူလည်းထိလိုက်မယ်လီဒါရတော့အဲဒီနေ့ဖြစ်နေတဲ့အရာအဲ့လိုပဲစတက်အပ်တဲ့မှာတပုံကြီးစူပါဗိုက်ဇာသမားတွေအိတ်စကူရီသမားတွေ3လ4လ5လ6လ9လအများကြီးပဲဘရောင်းမဖြစ်သေးဘူးကိုလည်းမဖြစ်သေးဘူးအဲ့ဒါဘာကြောင့်လဲကိုကအနစ်နာမခံလို့ဟုတ်လားဒီနေ့အနစ်နာခံတဲ့သူကများများကူညီပေးလေလေများများအောင်မြင်လေပါပဲများများအမြင်ဆုံးတိုင်ပွဲဖြစ်မယ်ခင်ဗျကူညီပေးနိုင်မလားဒီနေ့ကျွန်တော်တို့ရဲ့လီဒါကြီးကိုနေသူရနော်
တီတီမတီတီအကုန်သူပြောပြပေးတယ်အကုန်ကူညီပေးတယ်တကယ်ပြောတာကောင်းတဲ့အချက်တွေလည်းရှိတယ်အများကြီးပဲသူမှာဟလားသူကူညီပေးခဲ့လို့နော်ဘယ်ဆိုင်လိုက်ညာဆိုင်လိုက်မခွဲခြားလို့ဒီလူတွေရှိလာတာဟုတ်တယ်မလားခွဲခြားမယ်ဆိုရှိလာပါမလားမရှိဘူးအဲ့ဒီစိတ်မျိုးလေးထားပါနော်ဩသူလည်းယုံကြည်မှုနဲ့အောင်မြင်ခြင်းလို့ဝင်လာတာပဲ G1 ပဲဖြစ်ဖြစ် G2 ပဲဖြစ်ဖြစ် G3 ပဲဖြစ်ဖြစ်ဘဏ္ဍကြီးပဲဖြစ်ဖြစ်နော်ကိုနဲ့တော်တော်မတော်တော်ခေါ်ခေါ်ပခေါ်ခေါ်ကျွန်တော်တို့ပေးပါများများပေးပါနော်များများပေးရတဲ့စီးပွားရေးဖြစ်တယ်ကျွန်တော်တို့ကလိုချင်တာပဲရှိတယ်ငါဘယ်တော့ brown ဖြစ်မလဲဟာလားငါဘယ်တော့ပတ်စံရမှာလဲဟာလားဒါပေမဲ့ကိုကဘာလဲမပေးချင်ဘူးမပေးချင်ဘူးဆိုပါကိုကအပင်မမခံအနစ်နာမခံအေးရေးပြတ်မခံဒေါင်းလိုင်းတွေနားလဲအောင်မတင်ပေးဘူးအဲ့ဒီတော့ဒေါင်းလိုင်းတွေလည်းပတ်စံမရဘူးကိုလည်းရတူးမရဘူးမြင်ပြီလားဒီအချက်ကိုပြုတ်ပြင်နိုင်မလားဒီနေ့ကနေစပြီးတော့ငါရဲ့ဒေါင်းလိုင်းတွေကိုတရားရဂိုင်တို့ကူညီပေးမဲ့သူတွေလက်ညှိုးထောက်သိကြလားသိကြပါတယ်ဒီကမအောင်မကူမအောင်မြင်ခြင်းဖြစ်မယ်လူသစ်လေးလားအဲအောင်မြင်ခြင်းလက်ညှိုးထောင်တော့အဲခမ်းမာတယ်မနေထောင်ရမယ်။ Okay ချလို့ရပါပြီ။နောက်တဲ့တစ်ချက်ကျွန်တော်တို့ဗာလဲအချက်၄ချက်ပဲခုနတိုင်းတော့အလုံးလောက်တဲ့အောင်တင်ပေးရမယ်။နံပါတ်၁ချက်လိုက်မှတ်ထားမယ်နော်။အလုံးလောက်တဲ့နီးစနစ်တွေတင်ပေးမယ်။ဘာလို့မကျွမ်းကျင်တာလဲ။နော်ငါးချက်ရှာပွေခြင်းလား။ PC ကြောင်ကုမ္ပဏီကြောင်ပလန်ကြောင်နားမလဲတာလား။ Step အဲနီးစနစ်တွေနားမလဲတာတင်ပေးရမယ်။နံပါတ်၁အလုံးလောက်တဲ့အောင်တင်ပေးရမယ်။ကိုယ့်ရဲ့မန်ပါတွေအိစုဂရီသမားတွေစူပါဗိုက်ဇာသမားတွေကိုအပင်ပန်းခံပြီးတင်ပေးရမယ်ဒါကိုယ့်ရဲ့ဒေါင်းလိုင်းတွေဖြစ်တယ်အဲ့ဒီစိတ်ကလေးထားနိုင်မလားထားနိုင်မလားကိုကအရင်ပေးပါလိုချင်တာတစ်ခုတည်းပဲမကြည့်နဲ့ဒီစီးပွားရေးမှာများများပေးပါမယုံရင်လှုပ်ကြည့်တလားလောက်ပဲလှုပ်ကြည့်လီတာကြီးပြောတဲ့အချိန်တိုးတက်လာလိမ့်မယ်တကယ်ပြောတာနော်ကိုခေါ်တဲ့လူတွေအစ်စ်ပဲဖြစ်ဖြစ်အဟောင်းပဲဖြစ်ဖြစ်တင်ပေးညီလေးညီမလေးလာဘာနားမလဲတာလဲလာလာအမတင်ပေးမယ်အကိုတင်ပေးမယ်အဲ့လိုမျိုးဖြစ်ရမယ်နော်စိတ်ရှည်ရမယ်ဒီစီးပွားမှာအောင်မြင်ခြင်းအဲ့ဒီအချက်ကိုလုပ်များများကူညီပေးများများတင်ပေးများများအနစ်နာခံများများအောင်မြင်မယ်ခင်ဗျလက်ခုပ်တန်လေးချီးလေးလီဒါကြီးတို့တာပေါ့ပါဇက်ပိတ်နေခဲ့မယ်ပါဇက်ပိတ်နေမှာပေါ့ဒါဆိုရင်ဒီလူတွေလည်းရှိလာမှာမဟုတ်ဟုတ်လားနော်ဒီနေရာမှာလည်းရောက်ဒါကြောင့်ဒါပဲတို့တွေမနေဘူးကိုတိတာအကုန်ပြောပြပေးတယ်အကုန်တင်ပေးတယ်ဘသူတောင်းလိုင်းပဲဖြစ်ဖြစ်ကိုကိုကြိုက်ကြတယ်ကြိုက်တာမကြိုက်တယ်လီဒါရုပ်ဂရုမဆိုင်ဘူးငါ့ကိုကြိုက်မှသွားတင်ပေးမယ်အဲငါ့ကိုမေးမှပြောမဟုတ်ဘူးနော်ကြုံရင်ကြုံတယ်လို့ပေးတယ်ပြောတယ်အမုန်းခံပြီးပြောတယ်လီဒါကြီးကတော့ဘာဖြစ်လို့လဲကိုကပေးတယ်ကိုရတယ်လို့ပဲရစေချင်တဲ့စံနာနဲ့ပေးတာဖြစ်တယ်အဲ့ဒီလိုစိတ်မျိုးမွေးပါနော်ငါရမငါရဲ့ဒေါင်းလိုင်းမငါရဲ့အဖွဲမမဟုတ်ဘူးပေးပါကိုနားလဲတယ်ရတယ်နော်ကိုတိတာတွေပြောပြပေးပါကိုနားလဲတာတွေများများများဝေပေးပါဒါဆိုရင်ဒါများများပေးလေလေများများပြန်ရမှာဖြစ်တယ်နော်အများကြီးပြန်ရဒါဆိုပြီးရင်နံပါတ်3ချက်ကဘာလဲအဖွဲစည်းနဲ့နီးစနစ်နဲ့အလုံးလောက်တက်အောင်နီးပြပေးရမယ်နော်ဒီနေ့တချို့တွေအိစုဂရီသမားတွေရှိတယ်နော်တချို့အိစုဂရီသမားတွေအဖွဲစည်းနဲ့အလုံးမလုတ်တတ်ဘူးနီးစနစ်နဲ့အလုံးမလုတ်တတ်ဘူးအဲ့ဒီဒေါင်းလိုင်းတွေကိုယုံနေခေါ်လာမယ်နော်တင်နန်းနေပေါ့စတက်အပ်တွေ Telegram မှာဟလား Telegram မှာဆိုလဲစတက်အပ်တွေဝင်ခိုင်းမယ်နော် Restart တွေမှာဝင်ပညာသင်ခိုင်းမယ်တီတန်ဂရုတွေမှာဝင်ခိုင်းမယ်ပြီးယုံနေမှာခေါ်လာရမယ်ဒါနီးစနစ်ပဲပြီးတဆက်ဆက်ပွဲတွေဟလားအဲ့ဒီအောင်မြင်မှုရှိရစီကိုကလမ်းပြပေးရမှာဖြစ်တယ်တဆက်ဆက်ပွဲတွေဝိုင်းပွဲတွေ inspiration ပွဲတွေဒါအောင်မြင်မှုကိုပိုးဆောင်ပေးမယ်နီးစနစ်တင်တန်းတွေဖြစ်တယ်ခင်ဗျဒီနေရာတွေကိုများများခေါ်သွားပါများများလမ်းပြပေးပါနော်ဒါမှလည်းမိတ်ဆွေတို့ဘာဖြစ်လဲခေါင်းဆောင်ကောင်းတွေထွက်လာမှာဖြစ်ပါတယ်နော်ကိုယ်ကူညီလိုက်လို့ကိုယ့်ရဲ့ downline အောင်မြင်သွားတာမလို့ခြင်းဘူးလားကိုယ့်ရဲ့ downline မအောင်မြင်ခြင်းနဲ့ upline ရှိလားရှိပါဘူးအဲ့ဒီစိတ်မျိုးထားပါနော်ငါရဲ့ downline တွေကလည်းအောင်မြင်ခြင်းတာပဲဟုတ်တယ်မလားဒါဆိုရင်ကိုကအောင်မြင်မှုတွေရှိရစီကိုဘာလို့ပြောရမလဲလမ်းပြခေါ်ဆောင်ပေးရမှာဖြစ်ပါတယ်ခင်ဗျလုံနိုင်မလားဒီချက်ကိုလုံနိုင်တယ်ဆိုဆက်ရ
ဆက်ရံအဲဒီနောက်ဆုံးတစ်ချက်ပဲနော်ဒီနေရာလေးကဗာလဲတွေ့လားဒီ Facebook နော် Facebook Live ဆိုတာရှိနေတဲ့မိသားစုတွေလည်းဒီပုံလေးကိုတေချာကြည့်ပါနော်ဒီခမ်းမတွေကရှိတဲ့လူဒီနေ့တေချာကြည့်ပါဒီပုံလေးတွေကဒီနေ့တခါတလေမှာဟလာတို့တွေအလုံးလုံးတဲ့ခါမှာစိတ်တက်ကြတယ်စိတ်တက်တွေကြမယ်ဟလာငါးချက်ရှာဖွေဒေါင်းလိုင်းတွေထွက်တဲ့စိတ်တက်ကြတယ်အဲလူမှုရေးပြဿနာတွေအပ်လိုင်းဒေါင်းလိုင်းပြဿနာတွေအဖွဲ့အစည်းပြဿနာတွေပေါ့အများကြီးကြုံရမယ်အဲ့တော့ဟလာအောက်ကလူကဘာဖြစ်လဲအာငါမနိုင်တော့ဘူးအပ်လိုင်းကျွန်တော်မနိုင်တော့ဘူးအပ်လိုင်းလည်းမရှိတော့နီးပြားလည်းမရှိတော့ဘူးကျွန်တော်ထွက်တော့မယ်ကျွန်တော်မနိုင်တော့ဘူးဟလာဘယ်နေရာကိုရောက်နေလဲသူကနောက်ပြန်လှဲ့ခြင်းမြင်နော်နောက်ပြန်လှဲ့ဒါပေမဲ့ဒီမှာအောင်မြင်မှုကနည်းနည်းလေးပဲရှိတယ်ဒါပေမဲ့ तू မမြင်ဘူး तू မြင်တာဘာအောင်မြင်လဲအခက်အခဲကိုပဲမြင်တယ် तू ရဲ့စိတ်ထဲမှာအာငါချက်ရှာပွေခြင်းလို့ကခက်ခဲတယ်ဒေါင်းလိုင်းတွေကနားမထောင်ဘူး तू ရဲ့အုံနောက်ထဲမှာဘာတွေပဲမြင်တယ်အခက်အခဲတွေပြဿနာတွေပဲရှိနေပုံနေတယ်အဲ့ဒီတော့ဘာဖြစ်လဲနောက်ပြန်လဲမယ်လာရလန်းကိုပြန်သွားမယ်လာရလန်းကဘယ်လန်းလဲသိလားနေစာလာကစာအလုတ်ကိုပဲပြန်သွားမယ်သူ့ရဲ့အတွေ့ငါမရတော့နေစာပဲပြန်လုတော့မယ်မခံနိုင်တော့ဟာလူတွေဒါလောက်ပြောရခက်တဲ့လူတွေမရှိဘူးလားအဲတခါလေမကိုကိုတိုင်လည်းဖြစ်နေလိမ့်မယ်နော်ဒါဆိုရင်အဲဒါအပေါ်ကလူကဘာဖြစ်လဲအပေါ်ကလူကတော့ဟိတ်မရဘူးအခက်ခဲတွေ့တယ်ဟိတ်မရဘူးဟိတ်ငါနောက်မှာမိသားစုတွေရှိတယ်ငါအောင်မြင်မဲ့သူဖြစ်တယ်ငါအောင်မြင်ချင်တာဖြစ်တယ်ဒီအခက်ခဲလေးကိုငါကြော်ဖြတ်ပြမယ်ငါလှုပ်လိုက်မယ်တယောက်ထွက်တယ်နှစ်ယောက်ရှာတယ်ဟလာဖတ်ပါစေလေးယောက်ထည့်တယ်လေးယောက်ထွက်တယ်ရှစ်ယောက်ထည့်တယ်ရှစ်ယောက်ထွက်တယ်ဆယ်ယောက်ထည့်တယ်ဟလာညင်းစမ်းကြိုက်တယ်လို့ညင်းနော်ညင်းစမ်းကြိုက်တော့ညင်းတိုက်ခိုက်ဘလောက်ပဲဘသူတွေဝေဖန်နိုင်ဘသူတွေတိုက်ခိုက်မလဲငါယုံကြည်တယ်ဆက်ဆက်မောမှာတိုင်မဖြစ်ရမယ်လို့ယုံကြည်တယ်စတိုးမယ်ရှစ်ဆက်တိုးမယ်နော်ဘသူတွေမလုံလုံငါလုံမယ်အဲအဓိကဘာလဲကိုကြံဖို့လို့တုံးနေငါနဲ့မှာဘသူကြံဖို့လို့လဲကိုကြံဖို့လို့တယ်ဒေါင်းလိုင်းတွေထွက်တာပြဿနာမရှိဘူးနော်ဘသူပဲထွက်ထွက်ဘသူပဲမလို့ကိုကြံဖို့လို့တယ်နော်ဘယ်သူထွက်ထွက်ငါမထွက်ဘူးဘယ်သူမလုံလုံငါလုံမယ်ဘယ်သူမစိုးစားခြင်းနဲ့ငါစိုးစားမယ်ဘယ်သူမယုံကြည်နေပါစေငါယုံကြည်တယ်အဲ့ဒီလိုမျိုးစိတ်မျိုးမွေးရပြီးစိုးစားရမယ်လက်လက now bien lève now bien pied le lui ba le mi no che go Okay, wow. ရှိမယ်ပညာတွေလည်းအများကြီးရလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ရလိုက်တာပေါ့ရလိုက်ပါတယ်သိကြလားဒီနေ့ကျွန်တော်တို့ငယ်ငယ်ချောချောနဲ့အောင်မြင်မှုပိုင်ဆိုင်တဲ့ပညာရည်တွေသင်ပေးတဲ့လီဒါရုပ်လာကောင်းတယ်လေးတောင်းကြတဲ့
ဒီကြတဲ့အကုန်လုံးကားမဲ့သူတွေကြီးပဲဒါမဲ့ဒီနေ့မကားတော့ကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ဒီနေ့ပညာသင်ပြီးတဲ့အခါမှာတကယ်အကျိုးရှိသွားအောင်ကျွန်တော်ပြန်ပြီးတော့အတိတ်လုပ်ပေးမယ်အတိတ်လုပ်ချင်တဲ့သူပါလားโอเคအတိတ်လုပ်ချင်တဲ့သူတွေကတော့အများကြီးရှိမယ်အာကျွန်တော်တချမ်းစီလေးခေါ်ထုတ်ပေးမယ်ဒီဘက်ချာ3ယောက်လောက်ထွက်လာပေးမယ်ခင်ဗျာအော်ဘတ်မာဝါလာလားမသိဘူးโอเคเนาะဒီဘက်မှာတက်တက်ကြွားပဲရတယ်ညီမလားဒီဘက်ကိုလားโอเคရတယ်လာအတိတ်လုံးချင်းတက်လာလို့ရတယ်เนาะဘာပြောလဲဒီဘက်ကလူလဲများတယ်တက်လာတာလဲလာလို့ဟောအတူတူတော့ပါပဲโอเคเนาะဒါဆိုရင်အာကျွန်တော်တို့ဒီနေ့ပေါ့เนาะပညာလေးသင်သွားတယ်အားလုံးလဲရချားလိမ့်မယ်ဒါမဲ့ကျွန်တော်တို့အတိတ်လုံးတဲ့အခါမှာအကြကြီးမလုပ်ဘူးเนาะ apply နီးပြနံပါတ်မေးဆက်မယ်ပြောရလို့ရှိရင်ကိုရတဲ့ပညာလေးတစ်ချမ်းတစ်ချက်ပေါ့เนาะအရှိကြီးဆိုလို့ရှိရင်လဲကျန်တဲ့သူတွေလဲအရန်ညင်း